2000ခုနှစ်ဇွန်လ9ရက်ညနေခင်းကာလ9နာရီအချိန်ကစတင်လို့စင်ကာပူမြို့မြမရွှေကျောင်းတော်ကြီးမှာဆင်ကျင်းပသောဓမ္မသဘင်ကိုယခုမေတ္တာအာသီသမေတ္တာဗဒနာနဲ့စတင်ဖွင့်လှစ်ပါပြီ။ဓမ္မသဘင်ပွဲအခေရောက်ရှိလာကြသောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်၎င်း30ရပုံအယတ်ဆယ်မြင့်နာအနန္တစัจ java လာမှာရှိကြကုန်သောအနန္တတတ္တဝရိဘိယံခသိင်ခင်ញင်ကြပါစေသင်ရခသိင်ခင်ញင်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဒီနေ့ဓမ္မသဘင်ပွဲအခဲရောက်ရှိလာကြသောဒီနောက်ဆုံးမြန်မာနိုင်ငံဘွားအလုံးသောတရားချစ်ခင်သူတော်ရှင်အများအတွက်ဘုန်းကြီးတို့ဒီကနေ့ပြောဖို့ဘုန်းကြီးတို့ရွေးချယ်ထားတဲ့တရားတော်ရဲ့ကောင်းစဉ်ဟာမြတ်စွာဘုရားရဲ့ဘဝလေးသင်္ချေကဘာတသိန်းဘဝဖြစ်စဉ်လေးတွေကဘဝဖြစ်စဉ်ကလေးတစ်ခုအဲ့ဒါကိုစာအရှိတိုင်းနာမည်ပေးရမယ်ဆိုလို့ရှိရင်အလုံးမှားရမယ်ကံနှက်ဇတ်တော်ဒီလိုမှားရမယ်ဘာပါလဲကံနှက်နော်ကာကြီးရယ်ဘုရားကနာကြီးဟာထိုးရယ်အဲ့လိုရေးမယ်ကံနှက်ဇတ်တော်ပြန်ဖတ်ကြည့်လိုက်အေးကံနှက်ကံနဲ့ဆိုတဲ့စာလုံးဟာဗမာလိုပြောရင်အမဲလို့အဓိပ္ပာယ်ရတယ်။မဲတာ black ပေါ့လေအမဲ။သူရဲ့ဆန့်ကျင်မဲ့ပြောဉဏ်တစ်ခုကပုက္ကသတ္တချောင်းငင်နဲ့ကာကြီးနှလုံးထပ်ပြီးတော့ရေးလိုက်လို့ရှိရင်ပုက္ကလို့အပန်ထွက်တယ်အဲ့ဒါကအဖြူ။ဒါတော့ပါဠိစာပေမှာအမဲကိုကံနှက်ခေါ်တယ်အဖြူကိုပုက္ကခေါ်နှခုပေါင်းပြောရင်ကဏ္ဍသုက္ကကဏ္ဍသုက္ကဆိုရင်အမဲဖြူအင်းလေးလိုတော့ black and white ဒီကနေ့ဘုန်းကြီးတို့ပြောမှာကဇတ်တော်ရဲ့နာမည်ကကဏ္ဍဇတ်ဆိုတော့ဇတ်ကတော့အမဲပဲသို့တော်လေးပဲအကြောင်းအရာကတော့တကယ်ဖြူစင်တဲ့အကြောင်းအရာဖြစ်ဇတ်တော်မှာပါလာတဲ့အကြောင်းအရာတွေကတော့အလွန်သန့်ရှင်းဖြူစင်တဲ့အကြောင်းအရာတွေကိုဖော်ပြလိုက်မယ်။ဇတ်တော်ရဲ့နာမည်ကတော့အမဲတဏ္ဍဇတ်တော်။မြတ်စွာဘုရားသက္ကတန်းရဲ့မြို့တော်ကပိလဝတ်နေကြောတာယုံကြောင်းနဲ့အဲ့ဒီမှာနေနေတုန်းကဒီဇတ်တော်ကိုဟောသွား။မြတ်စွာဘုရားရဲ့ဘဝမှာဖျားဖြစ်တဲ့45နှစ်သက်တော်ရှိပြီးတော့နေသွားတယ်45နှစ်အတွင်းမှာသူရဲ့မိများဖများတည်တဲ့မွေးရကြီးလို့ဆိုရမှာပေါ့ကပိလဝတ်ရွှေမြို့တော်မှာလေတဝါတည်းပဲနေဘူးတယ်အဲ့တော့80အသက်ရှိတဲ့မြတ်စွာဘုရားဟာဘုရားမပြည့်ခင်35နှစ်ဘုရားဖြစ်ပြီးတော့45နှစ်အဲ့ဒီ45နှစ်ဘုရားဖြစ်ပြီးတဲ့အချိန်မှာသူ့ရဲ့မွေးရမြေကပိလဝတ်ဆိုတဲ့မြို့မှာအလုံးနားလည်အောင်မှတ်လိုက်တဝါရဲပဲနေဘူးတယ်ဘယ်နှဝါမြောက်လဲဆိုရင်တိတိကျကျမှတ်လို့ရမှတ်လို့ရတယ်15ဝါမြောက်ဟာကပိလဝတ်မှာဝါကတ်တယ်ဘုရားဖြစ်တဲ့45နှစ်မှာသူ့မိဘရတ္ထပြန်ပြီးတော့မိများဖများနဲ့ဝါဆိုတာပင်နဝပဲလေအေးမင်းတို့တွေလည်းကွာဗမာပြည်ဘယ်နှစ်နေဘူးလဲလို့မေးရင်နော်မမေးတော့မမေးပါဘူးအဲ့တော့ဘာမှအာမငင်နဲ့ဒါဖျားနီးတိုင်းပဲလို့ဒါဖျားသားတော့တပီးတော့ဒီဖျားတော်သူ့တိုင်းပြည်သူတော်ရတဲ့ဆိုတာဟုတ်လားသူ့เจ้าဝါလျော်စွာအဲ့တော့တခုမေးဖို့ရှိသေးတယ်သာမေးပြမယ်။သူရ45နှစ်အတွင်းမှာဘယ်မျိုးဘယ်ရွာဘယ်ဒေသမှာအကြံဆုံးနေသွားသလဲဆိုလို့ရှိရင်။သာဝတိမှာအကြံဆုံးနေသွားတယ်။
ဘာဝတိမှာမြတ်စွာဘုရားဘယ်နှဝနေတယ်လဲဆိုရင်20နှစ်ငါးဝနေတယ်ဘုရားဘဝတဝက်ကြိုးကြိုးဟာဘာဝတိမှာအချိန်ကုန်သွားတယ်နော်ဘာဖြစ်လို့ဘာဝတိအချိန်ကုန်တယ်လဲလို့ဆိုတော့မင်းတို့ကြားဘူးတယ်ပေါ့ဘာဝတိမျိုးဇေရဝံအကြောင်းကြီးဆောက်လှူတာဘယ်လိုလဲအနာတပိတ်အမေကိုရွာကဟိုဒါကိုအဖိုးဖွားကြတယ်သိတာ အနာတပိန်ကဘုရားကိုချစ်လွန်းလို့ပြုစုတာအကြောင်းကိုတနေ့သုံးကောင်ရောက်တယ်ဆိုတော့ဒါနေခြင်းစပွဲပေါ့အနာတပိန်ဆိုတဲ့เจ้าနဲ့ကကြီးတော့ဟုတ်ပါပြီအဲ့ဒီအနာတပိန်ရဲ့ဇနီးเจ้าအမတ်ကြီးကဘသူဖြစ်မလဲအဲ့ဒါကြတော့တော်တော်ခက်ပဲเนาะအဲ့ဒါဘယ်လိုဖြစ်အဲအဲ့ဒါတမျိုးကြီးပဲမသိဘူး အဝိဓိမျိုးအရှိပဲမှာပုဗ္ဗာယုံကြောင့်ဆိုတာရှိသေးတယ်အဲဒီပုဗ္ဗာယုံကြောင့်ဆောက်လူတာကဝိသကာဝိသကာလည်းဒီတိုင်းပဲဘုရားနဲ့တန်ခါပြုစုဖို့ဆိုရင်တနေ့သုံးကောင်ကျောင်းသွားဝိသကာရဲ့ယောက်ျားအကြောင်းတကာကြီးဘယ်သူလဲဆိုရင်လဲမင်းတို့တွေးဝေးနေမှာအဲ့ဒါကြီးကအံ့ဩစရာတော်တော်ကောင်းတဲ့ကိစ္စတွေ ဒီเจ้าကိုစောက်တာဒီလမယားနှစ်ယောက်အတူတူစောက်တာပဲတယောက်ပဲထင်ရှားပြီးတယောက်ကမထင်ရှားဘူးဘာဖြစ်တာလဲအဲ့ဒါအဝိဓိမျိုးစေတော်အကြောင်းဘသူစောက်အနာတပိန်နဲ့ဟောသူမိမဘသူမှထင်မပြောဘုရားယောက်ျားဘသူစောက်လဲဝိသကာဟောသူယောက်ျားဘသူမစကားတဲ့ထင်မပြောနော်အဲ့ဒါလေးဟာဘာတွေလဲဆိုလို့အရှင်ကြီးကံပဲတဲ့ကံတရားတွေ နယောက်ဒူရူเจ้าလူတာပဲတယောက်နာမည်ကသိပေါ်လွန်သွားပြီတယောက်နာမည်ကငုံနေတယ်အဲ့ဒါဒီကကံနဲ့ဆိုင်တယ်အနာတပိန်ရဲ့ဇနီးเจ้าမကြီးကမှတ်တာသူမနာဒေဝီတဲ့ဟောဘောပါယုံเจ้าဆိုတဲ့ဝိသကာရဲ့ခင်မောယောက်ျားเจ้าတကကြီးမှတ်တာပုံညဝုဒနာတတိတဲ့လူမသိဘူးเนาะအဲ့ဒါကံတရားပဲ เจ้าเนี่ยก็เจ้ามาရှင်อดุรุเนาะไม่ทินชั้นตุดิโลขวาแกเอ้าน่ะပြောလို့ရင်းတော့မဟုတ်ပါဘူးဘုရားအကြံဆုံးဝန်ဆိုတဲ့နေရာကိုအလုံးသိစေချင်တာဘယ်မှာအကြံဆုံးနေ25နဲ့9နဲ့အဲ့ဒီမှာဝါဆိုသွားတယ်ဘာဖြစ်လို့လဲလို့အမေးရင်တူတူလေးအဖြေကတော့ ဇေရဝံเจ้าကြီးရဲ့ဒါကအနာတပိန်နဲ့မိသားစုကတယုတ္တယပြုစုတယ်ပုဗ္ဗယံเจ้าကြီးရဲ့ဓာယိကဝိသကာနဲ့မိသားစုကလည်းယွယွရရသားလို့တူလို့ချစ်ချစ်ခင်ခင်ဘုရားရှင်ကိုပြုစုတယ်တန်ဃာတော်တွေလည်းပြုစုတယ်အဲ့ဒီသာဝတိမှာဘုရားဝါကားရင်တန်ဃာဟာတောင်းနဲ့သိမ့်နဲ့ချီပြီးတော့နေတယ်ဘယ်တော့မှဆုံးမငတ်ဘူးအဲသူတို့နှစ်ယောက် ဒီเจ้าနဲ့ကเจ้ามาနှစ်ယောက်နဲ့ဘာဝတိမျိုးသားတွေနာမမြတ်တန်ဃာကိုတန်ဝန်ယူနိုင်တယ်ဆိုတော့ဘာဖြစ်လဲတန်ဃာလည်းပြောတယ်နောက်တခါချစ်ချစ်ခင်ခင်ယဉ်ယဉ်နီနီယူယူရရလဲတည်ရှိတယ်နောက်ဘုရားရှင်ကိုရမြတ်ကိုဒီเจ้าနဲ့ကเจ้ามาတွေကရှောင်လဲရှောက်ထားတယ်ညဇောဘုရားအသက်ကြီးလာလို့ရှိရင် ခရီးတော့ထွက်ပေါ်ဗျာလောကကြီးအတွက်ပွင့်တဲ့ဗျာဝါကျွရင်ခရီးထွက်ပါသို့တော်ဝါဆိုရင်ရောက်တန်းရောက်တယ်တန်ဝတိကိုပြန်ခဲ့ပါလို့ဖိတ်ကြားတာကအနာတပိန်နဲ့ဝိသကာတခြားမျိုးတွေကအဲ့ဒီလိုဖိတ်ကြားတာလဲမရှိဘူးယွယွရရလဲမပြုစုဘူးဆိုတော့တခြားမျိုးတွေမှာဗျာတဝါနဝဒီလိုလမ်းကြုံဝင်ဝါဆိုဝါကျွခရီးထွက် ညဇောဗျာဝါတော့20တဝါကစပြီးတော့ပရိနိဗ္ဗာန်ဆန်ခါနီးနောက်ပိုင်းတလျှောက်လုံးသာဝတိမှာရှိနေသွားအဲ့တော့ကပိလဝမျိုးသုဒ္ဓရဏမင်းရကြီးတို့မဟာမာယာဒေဝီတို့ဟုတ်လားယသောတရားတို့ယာဟုလာတို့ရဲ့နေရာကပိလဝမှာဘုရားပဲနတ်ကဝါဆိုဘူးလဲဆိုရင်တဝါတယ်ပဲဝါဆိုတယ်ဘယ်နှဝါမြောက်လဲအေး အဲ့တော့မင်းတို့လည်းပဲစင်ကာပူမှာအနေချာနေတာတယောက်ယောက်ကယွယွရရပြုစုလို့ဖြစ်မှာပဲလို့
တွေးပဲဆိုရင်တော့တွေးရာကြီးပေါ့ကွာဒါဆိုတွေးတော့မတွေးပါဘူးအဲ့လိုရှိတာနောက်မြတ်စွာဘုရားနဲ့ပတ်သက်လို့အခုနကကပိလောမှာတနည်းသေးတဝါသေးဝါဆိုတာနဲ့ပတ်သက်လို့ဘုန်းကြီးတို့သုံးသပ်ထားတာရှိသေးတယ်ဘောဓရမင်းကြီးရဲ့သားတော်သာဝတိကရှင်မယင်ဝိဒရူပဆိုတဲ့မင်းသားဟာသူရှင်မယင်ဖြစ်တဲ့အချိန်မှာသက်ကနိုင်ငံကပိလောရှင်မျိုးတော်ကြီးကိုတက်ပြီးတော့စစ်တပ်ကြီးနဲ့ခြေတက်တိုက်ခိုက်ပြီးတော့တမျိုးလုံးကိုအကုန်လုံးချေမုံဖြက်စီးပြစ်ဘုရားရဲ့အမျိုးသားကေဝင်မင်းမျိုးမှန်သမျှတွေးရမှချမ်းခလေးပါမှချမ်းတွေးသမျှအကုန်သတ်ဝိဒရူပကဒီလိုလှုပ်ဖူးတယ်အဲ့တော့တက္ကနိုင်ငံကပိလောမျိုးတော်ကြီးကဝိရတုပဘေးရန်ကြောင့်ဘာဖြစ်လဲပျက်စီးသွားတယ်အဲ့ဒီနောက်ပိုင်းကပိလောရှင်မျိုးတော်မှာတက်လာတဲ့ရှင်မင်းကြီးဟာမြတ်စွာဘုရားကိုရောမြတ်နဲ့မရင်းနှီးတော့ဘူးဒီလိုဖြစ်သွားနောက်ဘုရားနဲ့တန်ခါတော်တွေကြွလာရင်လည်းပဲနိုင်ငံတော်ကြီးကပြုတ်ကွဲသွားပြီဖြစ်တဲ့ကြောင့်ရွရွရရလောက်လောက်ငန့်ငတ်ပေါ့လေမပြုစုနိုင်တဲ့အနေထားကိုရောက်တယ်အဲဒါကြောင့်မြတ်စွာဘုရားကပိလောကိုတဝါသေးဝါဆိုဘူးတဲ့အကြံဆုံးကတော့သာဝတိမှာပဲနေသွားဒီတော့ဒီကလေးတို့ပြောမယ်ဇာကကန္နဇတ်တော်အဲဒီကန္နဇတ်တော်ကိုဟောကြားတော်မူတဲ့အချိန်ဘုရားရှင်ကပိလောမှာဝါဆိုတဲ့အခါမြတ်စွာဘုရားနဲ့အရှင်အာနန္ဒာညနေဆောင်ကလေးမှာနေကြောတာယုံဆိုတဲ့ကျောင်းတိုက်ထဲဇင်ကဝိဟာရံဆိုပြီးတော့ဇာပြောတဲ့အညောင်းပြီပေါ့လေအဲ့ဒါလမ်းလျှောက်ထွက်တော့နေကြောတာယုံကျောင်းတိုက်ထဲတနေရာရဲ့ကျောင်းတောင်းမှာပရိသတ်ကြီးကျွန်းတော်တစ်ခုတွေ့ဘာတော့လဲကျွန်းမင်ကိုမှတ်အောင်ပါဠိလိုပါကလို့ခေါ်ပါကဆိုတာကျွန်းပင်အဲ့ဒီကျွန်းတော်ဆိုတဲ့ဒီပါကဆိုတဲ့တော်ရဲမှာနေကြတဲ့လူမျိုးဟာဘာလူမျိုးဖြစ်မလဲဆိုရင်ပါကိယမျိုးပဲပါကိယမျိုးဖြစ်ပုံကဒါပဲလွယ်လွယ်လေးစဉ်းစားရင်ပါကလို့အမိကြတဲ့သစ်တော်မှာနေလို့အဲ့ဒီလူမျိုးကိုခေါ်ရင်ပါကိယမျိုးကပိလမျိုးတော်ကြီးဒီတော့ကကျွန်းတော်ကြီးရှင်းပြီးတော့ဒီဆောက်ဟုတ်တယ်ဘက်မှာကောလိယမျိုးဆိုတာရှိသေးတယ်အမေမျိုးကကောလိယကောလိယဆိုတာလဲဘာလဲလို့ဆိုတော့ကလောတော်ကြီးကိုရှင်းပြီးတော့ရေကန်ကြီးဝိုင်းပြီးတော့မြို့တည်တာကလောတော်ကိုရှင်းတော့ဘာဖြစ်လဲအဲဒီကလောတော်ရဲ့နေကြတဲ့အခါကျတော့ဒါကောလိယလူမျိုးဖြစ်တာပဲရေကန်ကြီးကိုဘာခေါ်လဲဆိုရင်ပါဠိလိုမှတ်ရင်ဒဟဆိုတာရေကန်ပါဠိစလုံးကမင်းသားမင်းသမီးတွေကိုဒေဝလို့ခေါ်တယ်ရှေ့ရအဲ့ဒီမင်းသားတွေမင်းသမီးတွေရေချိုးတဲ့ရေကန်ကြီးကိုဒေဝရဟခေါ်တာအဲ့ဒီရေကန်ကြီးကိုဝိုင်းပြီးတော့မြို့ကြီးတည်ဆောက်တော့အဲ့ဒါဘာဖြစ်လဲဒေဝရဟမြို့တော်မင်းသားတွေရေကစားတဲ့ရေကန်ကြီးမာတော်ကြီးရှင်းထကလောတော်နေတော့ကောလိယလူမျိုးကျွန်းတော်နဲ့နေတော့ပါကိယလူမျိုးဘာမှမခက်ဘူးမင်းတို့သာကိဝင်ဖြစ်ခြင်းကိုယ့်အိမ်ကိုကျုံးမင်းနေဝိုင်းဆိုင်ထားလိုက်အကုန်လုံးသာကိဝင်ဖြစ်သွားအိမ်တပတ်လည်းကျုံးမင်းနေဆိုင်ထားဟာပါကဝန္နသန္တိဝတိတတပါကိယောတိတေသနာမဟောတိပါကဝန္နသန္တိကျွန်းတော်ရဲ့မဝတိတတနေကြတဲ့အတွက်ကြောင့်ဒေသံဝရဇုနံထိုမင်းတို့ရဲ့နာမအမည်သီသာကိယောတိသာကိယရေလို့ဟောသတိဆိုအပ်တယ်တဲ့ဒုစဒီလိုပြောကျွန်းတော်တဲ့ဒီလိုဘာမျိုးဖြစ်ဘာကိယမျိုးဒါအမျိုးတွေနဲ့ပတ်သက်လို့ဒါ research ပေါ့လေနည်းနည်းပါပါအဲ့တော့ဘုရားသတင်းသုံးတော်မူတဲ့ဘုရားဖြစ်တော်မူတဲ့ခေတ်ကာလအတိကျွန်းတော်တွေမပြောဘူးအဲ့ဒါညနေဆောင်လမ်းလျှောက်သွားတော့ဘာတွေ့လဲကျွန်းတော်တစ်ခုတည်းကိုရှောက်မိတာကျွန်းပင်တပင်ကြီးရဲ့ခြေရင်းမှာမြေကြီးတကွက်ဟာလေဖြာ300 400ဇာလောက်မြေကြီးတကွက်ဟာမင်းနေ
Any man that needed me, Guiji, Nesopia, Tweedo, Payaga, Shin Ananda, Gupyoja, Ananda, Ayang Bumi, Badido, Ayang Kana, Bumi, Badido. Hey, Ananda, hurry, me, Meji, Bokwa, the man that needed me, Guiji, Bebo, Dilo. The lovely Pyon. Hari mere miji ve kwa so bido bya pyo do twa do ri ga ni phyu do yong ji do thwa ai ma shin ananda ga o mi me ji kana bhumi mi me ji ba mya le pyong le pyong do mu de nga do me ong ma ri mya sa bya hari me ne de mi kwe ji ji bi do mya sa bya ba chang pyong ma da le ดาชิอานันดาเมยอ่ะพระบาเปิโลเปียวยีเจินโลบาล่ะโหยีตะบาเตียฮ้อเด้อตัวไอ้โลเปียวพระยังเปียวหนอหมู่เด้บาเปิโลเลยสรุปยีเจินโลบาไอ้โหยีจีกูတော့บ่ရှိတော့ตัวอ่ะเอ้อน่ะပြောดิไอ้เปียวเนาะโหดะโหดะเลยตัวยีเจินโลเปียว အဲ့ဒါဖြူတဲ့ရောင်ကြီးတော်လေးထွက်တော်မဲတဲ့မြေခွဲပေါ်မှာဖြူအောင်လွှမ်းတာအမဲနဲ့အဖြူနဲ့အဲ့ဒါရှင်အနန္ဒကဘာကြောင့်ပြောသွားပါသလဲဒီမြေခွဲကြီးမြေတော့ငါပြန်မှတ်ရတယ်တဲ့အသိဖြစ်စင်ဟာအဲ့ဒါဆိုဘာလေးဖြစ်ဖို့သလဲဒီနေရာမှာပြန်ပြောပါအောင်ဆိုတော့မှာကန်ကန်ဒါဆိုငါပြောမယ်နေရာခင်းအဲ့ဒီမဲတဲ့မြေခွဲပေါ်မှာဘုရားထိုင်ဖို့နေရာလေးခင်းပြီးတော့ ပေါင်းရုံရေလေးကဘုရားကထိုင်ပြီးတော့ရှင်အနန္ဒကလည်းရှိခိုးဥစ္စာပြီးတဲ့အခါမှာအဲ့ဒီမဲနဲ့တဲ့မြေခွဲပေါ်မှာဖြစ်ဖူးတဲ့စတိုရီကိုပြန်ပြောပြတာဒီနေရာဟောအတိတိဆိုပြီးတော့မြတ်စွာဘုရားအတိတ်စကြောင်းပြန်ပြောတော့ရှင်ဘဝတစ်ခုမှာငါဘုရားအလောင်းတော်ပါရမီနုနုပါရမီဖြည့်စင်ွယ်တဲ့ဟိမွန်တ ကျောင်းတော်ထဲမှာရသိလုတ်ပြီးတော့တရားကျင့်တော့ငါဟောဒီမြေကြီးပေါ်မှာထိုင်ပြီးတော့ငါတရားကျင့်ခဲ့ဘူးတယ်နေရာဟောက်နေရာဟောက်နော်မင်းနဲ့တော့မြေခွဲပေါ်မှာငါဘုရားအလောင်းတော်ဒီနေရာမှာတရားကျင့်ခဲ့ဘူးတယ်အဲ့ဒီတော့ငါဘုရားအလောင်းတော်ရဲ့အသားကလေကွာမင်းနေတာပဲဘုရားအလောင်းအသားကစကားအတိုင်းသာပြောနော် အသားမဲတယ်နော်သေချာစဉ်းစားရင်အသားကိုဘယ်သူမှမြင်လို့မရဘူးအသားကိုဘာဖုံးလဲအရှိဖုံးအရေးအထုတထအဲ့ဒီအရေးတို့ပေါ်မှာအရေးပါတထအဲ့တော့အမဲတို့အဖြူတို့အနီတို့ဘာညာပြောတဲ့ဥစ္စာဟာဘယ်ပေါ်မှာပြောတာအရေးပါလေးပေါ်မှာကြည့်ပြောအတွင်းကိုဘယ်သူမှမမြင်နိုင် အဲ့ဒါကြောင့်မို့လို့လူသားတွေရဲ့ဘဝဟာအများဆုံးဘာဖြစ်နေတယ်လဲဆိုတော့အပေါ်ယံတပါးကြီးဗျစိတ်ဆိုးကြနော်အော်ဆာဖေးစီယာနော်အပေါ်ယံမျက်နှာပြင်ပဲကြည့်ပြီးတော့ဒါပြောကြတာ They can up into the deepest level အတွင်းကိုနက်နက်နဲနဲသူတို့မဖောက်နိုင်သူတို့ပြောပါလေမင်းတို့မဟုတ်ပါဘူးနော်မင်းတို့အတွင်းကိုဖောက်တဲ့ကောင်တွေ အဲ့တော့မောရံအသားမဲတာအပေါ်ရံကြည့်ပြီးတော့ဗာပြည့်လေအရေးပါပါလေးမဲတာကြည့်ပြီးတော့ဟာအသားမဲတယ်အပေါ်ရံကြည့်ပါလေကြည့်ဗာပြည့်လေအာသိကျူတာပဲဒီလိုပြောအဲ့တော့မြည်ကြီးကလည်းမဲတယ်ဝဟာရအတိုင်းပဲပြောပါတော့ဘုရားလောင်းယသိအသားကလည်းမဲတယ်အဲ့ဒီမဲညစ်သောအသားရှိတဲ့ရှင်ယသိဝတ်တဲ့အဝိကလည်းမဲတယ်ဟော ဘယ်နှမျိုးမဲတော့အဝတ်မဲကြီးဝဲအသားမဲတဲ့ရပိတ်ဟာမိမဲကြီးပေါ်ထိုင်ပြီးတော့တရားချက်အလွန်ပြင်းပြထန်ထန်ကျင့်တဲ့အခါကျတော့မလောက်တယောက်ပြင်းထန်စွာကျင့်တယ်ဆိုလို့ရှိရင်ကျံလင်ခွေထိုင်ပြီးတော့နေရော့ညရော့မထထန်ဒီနေရာငါထိုင်တော့ဒါပြန်အစားအစာဘယ်လိုလုပ်စားမလဲလက်နဲ့မှီတဲ့လက်တကမ်းမှာရှိတဲ့ဥစ္စာ သိရရှိရင်သိရစားမယ်မျက်ရှိရင်မျက်စားသိခေါက်ရှိရင်သိခေါက်ခွာစားမယ်ရှာလို့တော့မစားတော့
အဲ့တော့အပြင်းထန်ကျက်လာ။နှစ်ချက်၄နာရီအပြည့်အချိန်ပြည့်ဒီလိုကျက်လာနော်။မင်းတို့ကျက်လာနေနည်းနည်းလေးကွာသွားတာ။ဒီနေ့ကတော့တနေ့ကျက်နာရီလောက်။အဲ့ကျက်နာရီမှာလည်းပဲဂျာနီမှာဘရိတ်ကအများကြီးနော်။၄ချက်ကမိနစ်ထိုင်လိုက်၊၅ချက်မိနစ်လောက်ဘရိတ်လုံးလိုက်၊ဂျာထိုင်လိုက်ဘရိတ်လုံးလိုက်။အေးနှစ်ချိန်လောက်၊၃ချိန်လောက် ထိုင်လိုက်ထိုင်မိရောလူကဘာမျောလဲလို့ဆိုတော့နေမှာမမျောဘူးကိုကအချက်ပြေးတန်ကြောင်းခောက်တာမျောဒါတော့အချိန်စေးပလဲမျောလေးရက်ကအဲ့ဒီရောက်သွားနော်တက်စီတေးရှင်းကပြောင်းသွားနေမှာမဟုတ်တော့နေမှာရောက်ရင်ဘဝတန်တရာကလွတ်မြောက်ပြီဆိုတဲ့ဥစ္စာမဟုတ်ဘူးတန်ကြောင်းခောက်ရင်တို့ဒုက္ခလွတ်မြောက်ပြီနည်းနည်းလေးကွာလို့ရှိတယ် ရေးတာတွေပါအလားတရားစခန်းတွေမှာဒေါ်လေးရှင်တွေကတရားစခန်းတော်ဝါသနာပါတယ်ဟိုသဘိတ်အဲ့တော့ရမှာနေတော့ကမကြမ်းမကြာလုပ်ဘူးတဲ့နောက်ကြတော့ကိုမလုပ်တော့နော်အဲ့လိုလူတွေဤတွေ့နေတာမလုပ်တော့ဘူးကိုလိုပဲဟဲ့လားပြောပါပါဟောတာပဲကောင်းတယ်ဆိုပြီးတော့ဒီလောက်ပဲဟောတာဒါတောင်သိကြဟောလို့မဖြစ်ဘူးနော်သိကြဟောရင်လည်းတော့မျောလင်းသေးတာ ရောပြီးမလဲအပြံမော်ရကားရမှာမဟုတ်ဘူးလူတွေပြောရသေးတာကန္နရှင်အသေးကတော့အဲ့ဒါမမျောဘူးလေသူ့ရဲ့မျောလင်းချက်ကသာပင်ညူတံပတ္ထယာနောတာနိကမ္မနိအာစရိနဲ့သူပြောတယ်ငါတလောက်ကျင့်တာဟာဘာအတွက်လဲဆိုရင်သာပင်ညူတံဉာဏ်တော်ကိုမျောလင်းပြီးကျင့်တာပါပါလဲ အော်မနီဆိုင်ယန့်နော်အဲ့ဒီဉာဏ်ကိုမျောလင့်၍ကျင့်တာတခြားဘာမှမမျောအဲ့ဒါအပြင်းထန်ခြင်းအကျင့်ပြင်းထန်လုံးပြီဆိုလို့ရှိရင်အဲ့လိုယသိညအကျင့်ပြင်းထန်လို့ရှိရင်ဘာတွေဖြစ်တယ်လဲလို့ဆိုတော့တာဝတိနတ်ကတရားမင်းရဲ့ဘုံဘိမှာဟာတခါတခါလှုပ်တယ်တခါတခါပန်တုကပလာလို့ခေါ်တဲ့နူးညံ့တဲ့အခင်းကြီးကတင်းမာပြီးတော့ပူပြင်းတယ်ဒီလိုတွေဖြစ် အဲ့ဒါယသိတွေတမင်တကာတကူပြရင်လည်းဖြစ်တယ်တခါတခါကျတော့တကူပြတာမဟုတ်ဘဲအဲ့ယသိတွေရဲ့ဘုံကံကကြီးမားတော့ကဘာကြော်ချဖို့ကံဖန်တီးတဲ့အတွက်ကြောင့်လည်းပဲဟိုမှာသွားလှုပ်တခါတခါကျတော့ဗာမင်းလဲဆိုတော့အဲ့လိုကျင်းတဲ့ယသိယောဂီတယောက်ယောက်ကသာမင်းညူတဲ့ညာတို့နိဗ္ဗာန်တို့မယူရဘူးတဲ့ပြင်းလိုက်တာကျင့်လိုက်တာအပြင်းထန် ဘာဖြစ်ချင်လို့လဲဆိုတော့နတ်ပြည်တပြည်တော်အုပ်စိုးတဲ့ဗကြမင်းဖြစ်ချင်လို့တချို့အဲ့လိုကျင့်နေရှိသေးတော့နော်။ဇာမင်းကလည်းဖြစ်ချင်စရာကြီးกว่าနော်။နှစ်ပြည်တော်မှာတရှင်ဘယင်းနဲ့လောက်ရတာ။ဣကရိနော်ဗရေဒရိမဟုတ်ဘူး။နှစ်ပြည်တော်ဒါဝရိန္ဒာနဲ့စုမာတဲ့နှစ်ပြည်မှာတမင်းနဲ့။အဲ့တော့နှစ်ပြည်တော်လုံးမှာချောပြီးလက်ပြီးဆိုတဲ့နတ်သမီးတွေအကုန်လျှောက်ကောက်ပြီးတော့နှံကလေး၅
ပြီးတော့မှအဲ့ဒီနဂရီငါးသန်းတွေကထပ်ရွေးပြီးတော့အကြီးစားလေးယောက်ကိုဟဟလက်ဝဲနှစ်ယောက်လက်ရနှစ်ယောက်မိဖုရားအကြီးခန့်တာကလေးယောက်အရန်ကနဂရီငါးသန်းဟာဒါလို့ဆိုတော့မင်းတို့စဉ်းစားကြည့်ပေါ့တချို့ကအဲ့ဒါဖြစ်ရှင်လို့ကျင့်တာ ဆိုတော့လှုပ်တော့ဘောကွာတရားစီးတယ်လို့ဖြစ်တယ်အဲ့ဒါခုလည်းပဲကာဏရသေးကအကျင့်ပြင်းထန်တော့တရားဘိမ့်မှလှုပ်တာပြီးတော့ပန္ဓုကပလာလည်းတင်းပြီးတော့ပူးလာဟာဘာများဖြစ်တယ်လဲငါဘိမ့်မှတရားရောက်တော့ချောင်းပြီးတင်းတယ်ဆိုတော့တရားအဲ့ဒီမှာစုံစမ်းရေးထွက်နတ်ပြည်နဗီစုံစမ်းရေးထွက်နတ်ပြည်နဗီမှလည်းမတွေ့ဘူး အဲ့ဒါနဲ့လူပြည်ဆင်းရှာတော့တွေ့ပြီ။ဘယ်နှလားတွေ့လဲဆိုတော့ခုနေကြောတာယုံကြောင်းတိုင်းရှိဘူးတဲ့နေရာမှာကျွန်းတော်ကြီးထဲမှာမဲနဲ့နေတဲ့မြေခွက်မှာယသိတယောက်လာတွေ့။တရားကသုသာတာခေါ်ပြီးတော့အဲ့ဒါရှာဖွေရင်းနဲ့ဆင်းလာတော့ဟာမြေကြီးကလည်းမဲအသားလည်းမဲအဝတ်ကလည်းမဲတော်တော်မဲကြီးတဲ့ယသိတယောက် ဒီရသေးကြောင့်ငါဘိမ့်မှလှုပ်တာဖြစ်ပဲဆိုပြီးတော့အဲ့ဒီရသေးကိုတရားကစုံစမ်းမယ်။ဒ
ตะเกเรตะจานဖြစ်ရှင်လို့ကျင့်တာဟင်းလို့သိတာသိရရင်အဲ့ဒီယသိကိုတရားကအနောက်ချက်ပေးမယ်အကျင့်ပြအောင်အကျင့်ပြအောင်နောက်ချက်ပေးမယ်အဲ့ဒါသုဇာတာနဲ့တရားမင်းတို့လှည့်ပတ်ပြီးတော့ယသိဘိနာကချောင်းပြီးတော့စောင့်ယသိကသမာဓိသိကောင်းနေတဲ့အတွက်ကြောင့်တရားရောက်နေတာမသိဘူးတဲ့မင်းတို့အခုသိတာတရားလားသမာဓိသိကောင်းမသိ ရရှိတယ်နော်အဲ့ဒါကြမ်းမဲ့လှည့်ပါပြီးတော့ယသိကိုသုံးပါးလေးပါးပတ်ပြီးတော့ကြည့်နေတာယသိကသမာဓိဝင်စားမသိဘူးမသိတော့တရားကယသိရဲ့နရွက်နားမှာကပ်ပြီးတော့မနာလိုတဲ့စိတ်နဲ့ပေါ့လေယသိသမာဓိပြတ်သွားအောင်စိတ်အနောက်ရှက်ဖြစ်သွားအောင်နော်စကလုံးလေးတွေနဲ့စရန်စ กันโนตัสสะตากันโนกันนิภูมิปฏิตตะตะไม่แม้เนตะญีกั่วปอมะอัยยังกันโนอิยะติติกันนะวะจังเมญีตะอวะโกนิวาตินโตวุยงละยะกันนะโภสนะเมเรอสาสาเรโกบงสติสาทงโลนีนีเร แม้เนี่ยญีจี้บ่มาแม้เนี่ยอวกกวบพี่တော့แม้เนี่ยยติหาแม้เนี่ยอสาสาကိုซ้าတယ်တဲ့ဆိုတော့เบเนตแม้ตัวคุณน่ะก็ပြောတော့ทုံးดาရှိတယ်ตะจาหลามมา4ดัดแม้ตัวกันนิภูมิปฏิตตะตะไม่แม้เนี่ยญีกั่วบ่มากันนะตะบะทုံးเมญีเตยติติ ကံနဝတ္တမဲတဲ့အဝကောနိဝါသင်တော်ဝုံးယုံလျာကံနဘောဇနမဲတဲ့အစားစားကိုဘုံစတိစားနေတဲ့နမေရှမနသောပိယောဇလုံးမဲတဲ့ယသိမျိုးတို့မကြည်ညိုနိုင်ဘူးတာလာပြောတာနမေရှမနသောပိယောဇလုံးမဲတဲ့ယသိတွေတို့ကြိုက်ပါဘူးကွာမကြည်ညိုပါဘူးကွာတော်တော်ဆက်ဆုပ်ဆရာကောင်းတဲ့ယသိပဲ ဒီတော့သူစဉ်းစားတယ်အသားမဲတယ်ဒါပါတော့เนาะအဝတ်မဲတယ်ဒါပါတော့ယသိအမဲလဲဝှစ်ချင်ဝမ်းမဲဖြူလဲဝှစ်ချင်ဝမ်းမဲအနီလဲဝှစ်ချင်ဝမ်းမဲဒါသိခေါက်ဆိုးလဲဝှစ်ချင်ဝမ်းမဲအသားမဲတယ်ဆိုတာကဘာများစမ်းလို့အသားမဲတယ်လို့အဲ့ဒါစဉ်းစားဘာဒီစမ်းနေလို့အသားမဲတယ်လို့ပြောอ่ะဟမ်မင်းဘယ်လိုထင် အဲ့ဒါတင်းနေကောင်းချင်းငချိတ်ကိုပုံးရည်ကြီးလောင်းစားရတဲ့တယ်။ဒါပဲဖြစ်ပါလေ။အဲ့ဒါလေးမျိုးမဲတာနဲ့လာရှုံချပြီးတော့မဲရည်တဲ့ရည်သေးကိုတို့မကြည်ညိုဘူး။ဉာဏ်မဲကြည်ညိုခံမှုကျင့်တာလည်းမဟုတ်ပါဘူး။သူကသူသဗ္ဗညုတဉာဏ်အတွက်ကျင့်တာ။ အဲ့ဒါတစ်ခေါက်ရုပ်ပြီးတော့ပြောတယ်နှစ်ခေါက်ရုပ်ပြီးတော့ပြောတယ်ယသိသမารိမပြည့်သေးဘူးနောက်သုံးခါလောက်ကြာတော့နရွဲ့နာကပ်ပြီးတော့တရားတအားကုန်းအော်သလားမသိဘူးယသိမျိုးလုံးဖွင့်ကြည့်ဟောမှာ concentrate မလုံးနိုင်တော့နော်ဖွင့်လီဝင်လီပေါ်မှာပေါ့လေ concentrate လုပ်နေတဲ့ဥစ္စာကဟိုတတ်တာယုံပေါ့အတန်ပေါ်ပြောင်းသွားတာအဲ့ဒါအာယုံပြက်တာ ဖလေဝင်လေးပေါ်မှာစိတ်ကိုတင်ပြီးတော့ဗာနဲ့ခြီထားတယ်တတိနဲ့ခြီထားတာတတိနဲ့ခြီထားတဲ့အချိန်ငြိမ်းနေတော့ဒါပါခေါ်လဲ concentration သမာဓိခေါ်အဲ့ဒီဥစ္စာရွတ်ထွက်သွားပြီးတော့ဘယ်ပေါ်ရောက်တယ်လဲစိတ်ပြီးအတန်ပေါ်ရောက်သွားတယ်နော်အတန်ဒီတဲ့သမာဓိရဲ့စူးညောင်းခလုတ်ပဲတဲ့ဒါလေးမှတ်တာနော်သတ္တောဇာနတ္တကံတကော တရားအထုတ်တဲ့ယောဂီတို့မှာအနောက်ရှက်အပေးဆုံးကဘာလဲဆိုရင်အတန်ပမာရိကိုပျက်စီးစေအတန်ကလည်းရိုးရိုးအတန်တစ်ခုခုကြားတာကကိစ္စမရှိဘူးအဲ့ဒီအထုတ်တဲ့ပုဂ္ဂိုလ်ကယဉ်ညွန်းပြီးတော့ဆူနေတဲ့အတန်ဆိုတော့ပူဆူတာပေါ့ကွာနော်ဒီကလည်းတရားလည်းကိုယ့်အကိုထိုင်နေတယ်ဟိုဘက်ကသခြင်းဖွင့်နေတယ်ကိစ္စမရှိဘူးအဲ့ဒါဒီဘက်ကတရားထိုင်နေတယ်ဟိုဘက်အင်းကဆိုကြပါစို့ပရိယျွတ
खलीगो सोने में नुआरे खुरी गो सूने में सहने में सो ये
ဒီတရားထဲနဲ့လူကကြားတော့ဘာကြီးကဆဲတာကွာဆဲတာကလေးကိုဆဲနေတာပဲအဲ့ကလေးဆဲတာမှဟိုရလားငါညာဆဲနေသလားအာဒီလိုဖြစ်တာနော်အဲ့ဒါသမာဓိပြက်အဲ့လိုတွေထင်တတ်ဘာကြောင့်ဆဲရတာလဲဘယ်သူလဲဆဲတဲ့လူကအာအဲ့လိုတွေတွေးတာအဂျီတေးရှင်းခေါ်စိတ်ပြန့်ကျဲပြီးတော့တွေ့သွားတာသမာဓိပြက် အဲ့ဒါကြောင့်ဆင်းငိမ့်နဲ့နေရာဆိုတဲ့ဥစ္စာကသမာဓိကိုသူကများစွာအထောက်အပံ့ပေးတယ်ကိုကျွန်းတော်ထဲမှာကျင့်တာပါပဲတဲ့တရားကသက်သက်လာနေရဲနာကပ်ပြီးတော့ဟာရလောက်မဲငိမ့်တဲ့ယသိကိုဒိုးတော့ကြီးညိုဘူးဟေလို့သုံးလေးငါးသာနေရဲနာကအော်ပြောတော့ယသိမျက်လုံးဖွင့်ကြည့်တော့ဟာဒီတရားသူ့ဟာသူနတ်ပြည်မှာနတ်ပြည်တော်အုပ်စုပြီးတော့ဇီးစိတ်ကသူ့ဟာသူနေတာ ငါချင်းနာနဲ့သူစည်းစိမ်နဲ့ဘာမှမဆံဘူးတက်တက်မဲ့ငါလာပြီးတော့မခန့်ကြီးမထမ်းတာလာပြောတန်လေးတော့အမှန်တရားတော့ငါဖြည့်ရှင်းအောင်မယ်နော်ရန်တွေ့တာမဟုတ်ယသိကအမှန်ကိုပြန်ပြောယသိပြောတဲ့စကားလေးများကိုနားထောင်လိုက်နာကံတော်တသသာဟောတိအန္တောသာရောဟိဗျာမနော ยะตะไมปัปปานิกัมมานิตะเวกันนอตุสัมปติเฮตะจัมเมอปอยังอยีเปียเมราจี้ปิรอดิปกโกမျိုးก็หลุแม้ลุเตมะเปียวเนบล็อกก่อนละอปอยังอยีเปียเมราโกจี้ปิรอหลุแม้ลุมะเปียวบะเนถ้าซ้อนชินเนาะสกาตะคอมะยะอูล่ะ အပေါ်ယံရေပြချူတာလေးကြည့်ပြီးတော့လည်းဒီလိုကိုလူဖြူလို့မပြောနဲ့ဒီနိယာမကိုမထုတ်ဘူးလားနိယာမနှစ်ခုရဒါပေမဲ့ယသိကတော့သူနဲ့ဆိုင်တာလေးပြောတယ်မဆိုင်တာအထက်မပြောအပေါ်ယံရေပါလိမဲတာနဲ့ပဲလူမဲလို့မပြောပါနဲ့နာကံတော်တသသာဟောတိအန္တောသာရောဟိဗျာမနော မကောင်းမှုဒုစရိုက်အညစ်အကြေးတွေကိုဖယ်ရှားပြီးတဲ့ပုဂ္ဂိုလ်သည်အယေပြားအသားမဲတော်လည်းပဲသူသည်လူဖြူပါမကောင်းတဲ့ဒုစရိုက်အညစ်အကြေးကိုဖယ်ရှားပြီးတဲ့ပုဂ္ဂိုလ်သည်အသားမဲပေမဲ့ဗာမြင်လဲအာလူဖြူလူမဲခွဲခြားရေးဆိုတဲ့ကိစ္စကိုကဏ္ဍကဒါလို့ပြောသွားပြီမမဲခြင်းမဲမသိအကျင့်ကောင်းရင်လူဖြူပဲ အဲ့ဒါနောက်ပြောင်းပြန်တစ်ခုပါထွက်လာအသာဖြူပြင်ဖြူတော်လည်းပဲအကျင့်ရောက်လို့ရှိရပါပဲလေလူမဲပဲကဏ္ဍပြောတယ် black and white နော်အသာမဲပြီမဲ့လည်းပဲအကျင့်ကောင်းရင်လူဖြူပါအသာဖြူတော်လည်းပဲအကျင့်ရောက်လို့ရှိရင်လူမဲပါပဲအပေါ်ယံအယေပြန်အသာလေးမဲတာကိုကြည့်ပြီးတော့ရုတ်တယ်ညံ့တယ်ဖြူတယ် ဒီလိုမဆုံးပြပါနဲ့အန္တောတာရောနော်အတွင်းကအနှစ်တာရကိုကြည့်ပြောပါဟေးမကြည့်ပြောအတွင်းပိုင်းကအနှစ်တာရကိုကြည့်ပြီးတော့ပြောပါယသမိပပနိကမ္မနိသဝေကံနောသူဇံပတိအသာဖြူပြီမဲ့လည်းမကောင်းမှုတွေရှိနေလို့ရှိရင်ဒီပုဂ္ဂိုလ်မျိုးလူမဲခေါ်ပါတယ်ဆိုတော့ တရားမင်းဟာဟာသူပြောတာတွေတရားနီလန်ကြတယ်အဖြူအမဲကိုအသားအယောင်ကြည့်ပြီးတော့ဆုံးဖြတ်လို့မဖြစ်ဘူးဆိုပြီးတော့အာတရားမင်းဘာဆက်ရမှန်းမသိဘူးဒီလိုဖြစ်သွားတယ်ဟောတောင်အာဖရိကတိုက်နိုင်ငံမှာပရီတိုရီယာဆိုတဲ့မြို့ကိုတို့ရောက်ဘူးတဲ့အဲပရီတိုရီယာကိုသွားပြီဆိုလို့ရှိရင်ဘူရာယုံရဲ့နောင်နာကအညာကလေး လာလာပပသက်သက်ရရရခင်းနဲ့မိအောင်ဆုံးနေနဲ့ရေပန်းလေးတွေနဲ့ဝါတာဖောင်တိန်းနဲ့အဲ့ဒီအလဲကောင်မှာမဟာတမဂန္ဒီရဲ့ကြီးရုပ်ရှိတယ်။အိန္ဒိယပြည်ရဲ့လူလိုက်ကောင်းဆောင်ကြီးမဟာတမဂန္ဒီဘလောက်သားမဲလဲကြည့်။လန်ဒန်တက္ကသိုလ်ကနေပြီးတော့ဥပဒေဘွဲကိုရခဲ့တယ်။တောင်အမေရိကတိုက်မှာရှေ့နေသွားပြီးတော့လိုက်စားတယ်။တောင်အမေရိကတိုက်ကနေပေါင်း900ကျော်ကျော် နော်ဒတ်စ်တေပြင်သစ်တေပေါ်တူဂီတေအင်္ဂလိပ်တေရဲ့ကိုလိုနီဘဝနဲ့နေရအင်္ဂလိပ်ကိုလိုနီလဲအောက်နေနေတော့ဂန္ဒီကအဲ့ဒီမရှိနေသွားလိုက်ကျောင်းနေဒါအဖြူကျောင်းဒါအမဲကျောင်းခွဲထားတယ်ဟ
ဟုတ်တယ်ဒါအပြူတဲဘူးအမဲတဲဘူးလမ်းလျှောက်တာတောင်မှဒီလမ်းအဖြူလမ်းအမဲမသွားဘူးအမဲသွားဝိုင်းရိုက်ညထားတော့အဲ့ဒီနော်ဒါအပြူစီးရတဲ့အတွက်အမဲစီးရတဲ့အတွက်ဒီလိုလေးခွဲတာမန္တမကန်နေကရှေ့နေပရီတိုရီယာဘူရာမှာရထားတဲ့စီးတာဒီနာကတွက်ကနီးနေပြီနောက်ကြလို့ပြည့်တက်လိုက်တာအမဲတွေမတက်မိဘူးအဖြူတွေတက်မိတာအဲ့ဒါအင်္ဂလိပ်လူမျိုးတယောက်ကသူ့ကိုယင်ဝါကိုခြေထောက်နဲ့ကန်ချ
ဥပရိဘွဲ့စာရိပုတ္တကိုအဲ့ဒီမှာမီးပုံချုပ်လိုက်ပြီးတော့မှအဲ့ဒါအင်္ဂလိပ်တွေကိုအဲ့ဒီကစပြီးတော့သူတိုက်ပွဲဆင်တာအဲ့တော့သူကြီးညာတဲ့သူ့ဝါဒကဘာလဲဆိုသူတို့ပြောတဲ့စလုံးတိုင်းပြောမယ်အဟိန္သာဝါဒမလေးဒါအိန္ဒိယပြည်ရဲ့ရှီဟောင်းစလုံးဗုဒ္ဓဘာသာကျမ်းစာမှာလည်းရှိတယ်အဟိန္သာဆိုတာကိုဘာသာပြန်ရင်ဘာသူကိုမှမနှိပ်စက်ဇဒံမညှင်းသေးဇဒံဆိုတဲ့ဝါဒကိုအဟိန္သာဝါဒအဲ့ဒါကိုအင်္ဂလိပ်လိုဘာသာပြန်တဲ့အခါမှာ non violation လို့ဘာသာပြန်တယ်အင်္ဂလိပ်ကဖြူစင်နေဆိုပြီးတော့မဲတဲ့လူရဲ့ရင်ပတ်ကိုခြေောင်းနဲ့ကန်တာမဲတဲ့လူကဘာပြန်ပြောလဲတို့ဘယ်သူ့ကိုမှမငင်းသေးပါဘူးတဲ့ဘယ်သူမဲလို့ဘယ်သူဖြူသွားလဲနော်ဒါဆုံးဖြတ်လို့ရမတ္တမခန္ဒီသာမဲပြီးပြန်နှလုံးသားဖြူတယ်အဟိန္သာဝါဒဘကောင်တွေကတော့အသားဖြူပြီးပဲဘာဖြစ်လဲစိတ်ကညစ်တယ်နော်ရင်ဝါကိုခြေောင်းနဲ့ကန်အဲ့ဒါကြောင့်ဒီကနေ့တိုင်အောင်အဲ့ဒီပရီတိုရီယာဘူရာလေးမှာကန်ဒီရဲ့ခြေရုပ်လေးကြည့်ကြတယ်တကဘာလုံးကလာလာပြီးတော့ကြည့်ကြတယ်တခုရသိကြီးပြောတယ်တဲ့အသားမဲတာကြည့်ပြီးတော့လူရုပ်လို့မဆိုပါနဲ့အချင်းကောင်းရင်ဖြူစင်ပါတယ်အသားဖြူတာကိုကြည့်ပြီးတော့ဒီဘုက္ခုကလူကောင်းလို့မပြောပါနဲ့တဲ့အသားဖြူပေမဲ့အချင်းရောက်ရင်သူဒီလူမဲပဲကန္နရသိကပြန်ပြောတော့တရားကဟာငါအသားတော့ဖြူတော့ဖြူသားပဲဆိုတော့သူကသူလည်းပြန်တွေးစရာကြီးတော့ဖြစ်မယ်နော်တရားနေရာတို့တန်တွေးကြည့်တာအဲ့လိုဆိုတော့မှကာဏရှင်ရဖိကိုတရားကပြောတယ်အိုးရှင်ရဖိအဖြူမဲ့ခွဲခြားတဲ့ဝါဒကျိုးတော့သိကြိုက်ပါအသားမဲ့ပြီမဲ့အချင်းကောင်းရင်ဖြူစင်တယ်အသားဖြူပြီမဲ့အချင်းရောက်ရင်မင်းညစ်တယ်ကောင်းပါလေအတွင်းနှလုံးသားဖြူလို့ပဲအရေးကြီးကိုယ်ကလေးဇာတ်ထဲမှာလူတယောက်ပြောသလိုပေါ့တို့ကဒီဇာတ်ကိုဗမာပြည်ပြည်တော်များများဟောဘူးလားရပါရီတဲ့မြို့ကကျွမ်းမဒေသမဟုတ်ပင်မတို့အဲ့ဒီဇာတ်ဟောလဲပြီးရနောက်ညကြတာပန်တရားကြည်လင်တော့ကတော့တို့ကဘာပြောလဲဆိုတော့အသားမဲပြီမဲအသေးဖြူတယ်ဆိုပြီးသူကကသွားတယ်အဲ့ကောင်အဲ့လိုရှိတယ်အဲ့ဒါကူလည်းပဲမင်းတို့တွေဘာဖြစ်လဲအသားမဲခြင်းမဲအသေးဖြူဖို့အရေးကြီးပါတယ်ဆိုတာလေးကိုဒီကနေ့ဒါပြောနေတာပါအတွင်းသာဖြူဖို့ဘယ်မှာပဲနေနေဒီတိုင်းပြည်ရောက်ရောက်ဒီတော့မှတရားကကန္နာရှင်ဘဲကိုအိုးရှင်ပေးအဖြူမဲခွဲခြားတဲ့ဝါဒလည်းသိချိတ်ပါတယ်ကြီးညိုပါတယ်ဒါလို့ပြင်းထန်တဲ့အကျင့်တွေကိုလည်းကြီးညိုလွန်းလို့ပါရှင်ရသိဘာစုရတောင်းပြီးတော့ဘာဖြစ်ခြင်းလို့များဒီလောက်တောင်ကျင့်တယ်လေဒါမေးတာရှင်ရသိရဲ့စုတောင်းလေးဒီဝေချက်ကလေးပြောပြစမ်းပါဘာဖြစ်ခြင်းလို့ဒီလောက်ကျင့်တယ်လေအဲ့ဒါပြောအဲ့ဒါဒါမှလောက်တာလဲလို့ဆိုတော့ကာဏရှင်ရသိရဲ့စုတောင်းစုတောင်းဒီထဲမှာသူရှာတာနှိုက်တာဒါလို့ကျင့်ရတဲ့ဒီကောင်းမှုတွေကြောင့်ကြာမင်းဖြစ်မလို့ဤဆိုတဲ့ဆူတော်များပါ냐ပါမလားလို့ဒါရှာတာအဲ့တော့ဆူတော်လေးတွေကြီးညိုခြင်းလို့ဘာစုတွေတောင်းမလဲဒါလေးပြောစမ်းပါလို့ဆိုလဲဆိုရော့ကာဏရှင်ရသေးကပြောပါတယ်သူနေကောတံသူနေတော်သံနေလောဘံဥတိမတနောနေသနီဟမပိကင်ခာမိဣတိမေသတုရောဝရီသူကမင်္ဂမလောဘနော်သုနေကောတသုနေတောသံဒိလောဘံဥတိမတနောနေသနီဟမပိကင်ခာမိဣတိပေသတုရောဝရီကာဏရှင်အသိပြန်ပြောတာငါထောင်ကြည့်လိုက်
เทวานามิตานัตตโกสุยะระเตกะตะจะเมอังฆาติอิมีนะปุญญากัมเมตะเหล่าจิญญะระดีก้าวหมู่เตจังบวาบะเวบวาจิงเกตัวเตมะในโลภะเนี่ยเป็นเลยจิตะเนี่ยอโลมะปิไนเนี่ยดีโลภะไม่ใช่อะไรอภิเมียวก็ในโลภะเป็นเลยจิตะเนี่ย อโลมะปิไนอังภิเนเรเอริโลโลภะမျိုးမရှိတယ်ဘဝမျိုးကိုပါတိပါတိယာမိတောင်းတပါတယ်ဘဝဘဝေဘဝချင်းငယ်သောတယ်မှာလောဘအလိုမပြည့်နိုင်အောင်လိုနေတဲ့လောဘတရားကမေချမ်းကသနမှာမာဘဝေဘဝမမဒီလောဘမဖြစ်ပြရစေနဲ့တော့လို့ပါဒနာစုတောင်းတဲ့အမှုကာမိပြုတဲ့တံဝရန်ဒိုးစုကိုတုံနေတဲ့ကြောင့်ဒီသံတရားဒီပိဋ္ဌာယံပြီးသွားပါလို့ပထမဝရန်ရှေဥစွာသောစုကိုဈာစာမေကောင်းစွာမသွေတောင်းစုတော်မူလိုက်ပါပေသ
ကိုယ်တယ်လိုတယ်လို့ဆိုတဲ့ဒီလောဘငါသန်တံဘေတော့မှမဖြစ်ပရစေနဲ့ဘာမဖြစ်ပရစေနဲ့လဲလောဘမဖြစ်ပရစေနဲ့ငါဒီစုပဲတောင်းပါလေပင်လေကုန်းတဲ့ကကုန်းဘောကမြစ်တဲ့ကမြစ်တည်းရဲ့ရေတွေကနေရင်ပင်လေတွေကိုစီးဝင်တယ်ပင်လေဒီတစ်ခါမှရေမပြည့်။ မနိုင်ငံအနေနဲ့ပြောရရင်ရှင်းတဲ့အရာဝတီစစ်တောင်းတန်းလွင်ရေတွေနေတိုင်းစီးတယ်ပင်လယ်ရေမရှမ်းအိန္ဒိယကနေကြီးငါးသာပြင်ငယ်ငါးရာလားစီးနေတယ်တရုတ်ပြည်ကမြစ်ဝါလားအာမေရိကကမစ္စဆီပီတို့ကော်လိုရာဒိုတို့လားအကုန်စီးတာပင်လယ်တဲ့ရေပြည့်တာမပြည့်ပါဘူးလောဘရှိတဲ့လူသားတိုင်းဘာဖြစ်လဲအလိုမပြည့်ကြောက်စရာကောင်းတာဒါ အလိုမပြည့်ဘဲနဲ့အကုန်ပြည့်မှာအလိုပြည့်ပြီသိမဲ့သတ္တဝါမရှိဘူး။လောဘရှိသောသတ္တဝါတိုင်းသည်ဘာမဖြစ်ဘူးလဲအလိုမပြည့်။ဒေနေ့ကအလိုပြည့်တဲ့နေ့လဲဆိုရင်လောဘကုံသွားတဲ့နေ့သည်အလိုပြည့်တဲ့နေ့။ကန္နာကဘာအတွက်ကျင့်နေတာလဲလောဘကုံအောင်ကျင့်နေတာ။တရားပြခြင်းလို့ကျင့်တာမဟုတ်ဘူး။ဘာကုံအောင်ကျင့်တာလဲ။အဲ့ဒါပဲ။ အဲ့တော့မိမမတို့ရဲ့ဘဝရည်ရွယ်ချက်ဟာနော်နောက်ဆုံးပန်းနေတာဒါပဲဖြစ်လောဘရှိနေသည်တည်းများတို့တွေအလိုမပြေပါဘူးအလိုပြေခြင်းရဲ့ဘာနဲ့ဖြစ်လဲအဲ့ဒီလောဘကိုကုံသွားအောင်အားထုတ်ခြင်းဖြစ်မလိုရဘူးအလိုပြေရမယ်လောဘကုံသွားတဲ့နေ့သည်အလိုပြေတဲ့နေ့ပဲ အလိုမပြည့်သမျှဘာဖြစ်လဲဒုက္ခဒါကိုကဏ္ဍယသိကသဘောပေါက်ပြီးတော့သူကျင့်တာကဣမီနာပုညကမေနာဤကံမှုကြောင့်ဘဝဝေဘဝကြီးငယ်သောသမှာလောဘလောဘတရားသည်ပင်လေကြီးတဲ့ငါကြီးတွေမပြည့်နိုင်တယ်လို့လူနေတယ်လူနေတယ်ဆိုတော့ဒီလောဘမျိုးဒီမေချံကတန်တမ်းမှာမဘဝေဘဝမှာမဘေတို့မှဒီလောဘမဖြစ်ပရစေနဲ့တော့ဣဒံဝရံဒုစုကိုတွန်းသင်တဲ့ကြမင်းကတင်းစာတရားသည်ပင်နိုင်ရင်ပြီးခဲ့ပါတရားရဲ့သင်စုပ
Bajang eri loba ma pichin na le. Vadali miri de reason body. Achang li miri de. Loba ma pichin ne. Achang li. Si ye era yosama. Soroma. Kana si riga. Loba ye chausia. Kaune achang li guhari ma. Nene li piopia. Loba ma pichin na ga. Aloba bhavagara nigadi vesana niza deidandi loba dame dudadama loba naroseye. Oh, the jai, loba mya pshye.
Ari loba jire tadawa, loba jire tadawa ha, namate, a loba surari lukate. Bari lole, a loba. Now, you did your day, Segalo, Dibega, a loba suraga, luyeta. Lu ojiri, lu ojiri net. Era only lu li yang aya the town su su bido lu oji di ne ba bido lu ya lu da ye da go da aloba kho na loba ji yin ba lu da tu de le so tahata kara ba de le tahata kara so da anai jin mi do tu ba pi si ko yu da go tahata kara loba tama ri da lu de de na ba lu le se nikati Nigadi Sudara Balas a two lookta. Nigadiga Wizegu do Lomla, Badu Lomla, Pony do Lomla, Puro do Lomla Sadi Boli. No, I do a musum, no? And I do Lutale, Banjan Lutale. Loba Jan Lota. A Mino Hana, Banga Mazu, I do a bo. No, Habasbo, Duro, Baru, Songira. And I Banjan Loba, no? Pony do Shiva, the Lashi do Shiva. Shui do shiva, we do shiva, paisan do shiva, do muse on lojara, lova. A lova, luyeche, bahada kara, a nineteen bido yuje. Nikadi, a do loche, bido, winsana, flepa, lenyaje. A lova, bahada kara, nikadi, winsana, nisa. Te dandi, lova, damedu. Erari, bajan, jitalesa, and lova, demedu, lova, diara, jan, de dani, jijari, tata mother, tan lova, and ton lova, and yuri. Mejangatana, ma, mama, we, beva, wa, mama, di lova, mu, ma, bibia, zinet, all. Eta, waran, di zugo, hangadi, yasami, down, so, ba, ilo, bataman, waran. Shinzo, adon, zugo, yazi, gonza, mother, down, so, ra, mulai, babe, the di. Anayadinya padama surang, luebare, bhoa se se, ba mabhibaya zinele, lo ba mabhibaya zine, disuwe taumare rajai, taso yin rajan se chabu kaumi, jamu kaum, rajan se zin, dijeti, malojim busura, dija, no? Tamme rajan, nyantain ala, domaho, damme, wishong nirala, Ha, kong le de su rong bia, lo ba ma bhi bia si ne, ba ma ma lo jim mu, ok. Ta mi me, nao na su rong ni, si le ome, su rong ni ni, jo jin ju jin lu, bia ba o, su ra. Kai ta so le bia ome, su, do di ya su rong da ba ga, ko da ma bhi bia si ne, ba ma lo ma lai, ba le? Ko da. Ko da so le o sa go, ba da bia ni, a mien lo ba da bia. Abanama Babe Lancha was Chibuan Susuri, Swenhole, Su Gigi, Agenda Yitabar, Apia Chon non de Liga, Abarema, Jani, Lancha, and Aliga, Miente, Miente, Hala. Kameza, ha, along you, Mare, Namia, Sami, Lejang, Mamma, Juli, and Yi, Erebako, Ayu, Miente, Lejang Kulukulu, and they get. Lejang Yi Bog, go to be the very, or you see Maja, who bolly, Tabi met. ช่องนี้ก็หนีนี่ล่ะดาวก็เม็ดแต่ขออะแล้วลูลูจิ้นเตียงเดียวไอ้นี่ลูผิดตาซูเม็ดตะโลอโยเม็ดตะโลเตียงเดียวลูก็กันไม่ได้ดูนี่ไม่ได้ยูก็มองน้ำมาได้ด้วยบาพี่จ๋าล่ะเตียงเนี่ยเตียงเม็ดนี่ล่ะใส่แท้เลยคุลุคุลุพระเจ้าก็ทุ่มมาเปียวเล่นๆเลยบามาก็ท่ามาลูผู้ใส่แท้มาได้อะแล้วคุลุคุลุเตียงเดียวผิดนี่จ้าดาวก็ดาวมาขอ พอว่าเสร็จๆดีโลก็ถ้าโซดอเมถั่วเชมาผิดไม่อยากสิเนรงาดีสุตองมาเลยฮ่าบาดีโลก็ถ้าอเมไม่ได้ไม่อยากสิเนสุตองเลยไอ้ดาลิชินามาอ๋อโซดอัปปะหุตะปะวะติโหตะเตโซอาคันติโซอาติงิบุบายามะตะตมะก็ดันนารอสิยสะภิกาซาดอสิทธิ์แท้เม็ดแท้เม็ดแท้เบ้เอ้อดาโกผีไม่ปิดโลชื่อยินผีๆๆๆตู้ปวาละเด้สนุบอโลเบ้เด้ สนุบอสก็ตีเลยพ่อล่ะอเมริกันได้พี่รอโหอุรปะรู้นะสนุบสุดะนิ่งนี่เนาะอแค่ไล่จ้ะองค์ที่บัดนี่โลเวไอ้ห่านี่ก็คลีนี่ก็ตอกไก่พี่รอลงไล่ดอเจ๊อุเลนี่โลลงเลนี่ยะมีอ่ะสนุบเด้มาโหบัดเดียวดิบัดเดียวเล่นน่ะบอลงเลนี่เล่นกะซาเล่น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 โหก็
ခဲသေးတယ်ခပ်ပွားပါစနိုးနဲ့ခဲထားတဲ့ဒီလုံးထားတဲ့စနိုးနဲ့ကကပြီးတော့ဘောလုံးကပြေးပြီးကြီးလာအဲ့ဒါစနိုးဘောလို့ပဲဒီကောင်မြတ်ထက်တာစနိုးဘောလို့ပဲဟိုမှာတော့ပြောကြတယ်ဒီမှာတော့မပြောပါဘူးဟမ်အဲ့ဒါကြောင့်ဘဝဆက်ဆက်ဘာမှပြေးပရစီနဲ့လေကောဓမပြေးပရစီနဲ့ဖြစ်ကစားတော့မြက်တဲ့မြက်တဲ့ဘဲတဲ့ တပြင်းတည်းဒါတွေကကြီးထွားလာတယ်တဲ့နောက်ကြတော့မခံနိုင်တော့ဘူးဟိဆိုတဲ့အနေထားရောက်လာတတ်တယ်တဲ့ဒါကြောင့်ဘဝဆက်ဆက်ဘယ်သူကိုမှဘာမဖြစ်ပြရစေနဲ့လဲအမြင့်မထွက်ပြရစေနဲ့ဒီစုပဲတောင်းပါလေမကောင်းလားတဲ့ကဘာမှမလို့ခြင်းမရစေနဲ့လောဘမထွက်ပြရစေနဲ့ နေ့ကဘသူမှအမြင့်မထွက်ပြရစေနဲ့ကောဓမဖြစ်ပြရစေနဲ့ဟုတ်လားမင်းတို့တွေစုတောင်းနဲ့တော်တော်ကွာနေပုံရတယ်မင်းတို့တွေကတော့ဘာမှစုအကုန်ဖြစ်ရှင်နဲ့ဖြစ်လည်းမပြုတ်ရရှင်နဲ့မရဘူးဖြစ်ရှင်နဲ့မပြုတ်အဲ့တော့ဒီအမိကတော့ရရှင်တာလည်းမပါဘူးဖြစ်ရှင်တာလည်းမပါဘူးဘာတောင်း လောဘမဖြစ်ပြရစေနဲ့ပြီးတော့ကောဓမဖြစ်ပြရစေဖြစ်ပြရစေလို့ဇူတောင်းမဖြစ်တဲ့သူတို့ကွာမဖြစ်ပြရစေလို့ပဲတောင်းတာပဲကောင်းပါကာဏတောင်းတဲ့ဇူတောင်းမျိုးဘောနော်ဘဝဆင်းဆဲလောဘဆိုတာမဖြစ်ပြရစေနဲ့တော့နောက်တကဘဝဆင်းဆဲပါတယ်လေကောဓဆိုတာလည်းမဖြစ်ပြရစေနဲ့တော့ ဟောကောင်းလိုက်လို့ရှင်ရသေးရဲ့အသာသာမေရသေးကရှူဆိုတဲ့ဒီရသေးမျိုးပဲတောင်းစားမအောင်ပြနောက်တာဘာစုတော်များရှိသေးလဲအဲ့ဒါလေးကြုတ်ကျင်ကျင်လို့ပြောပါအောင်ဆိုတော့တတ္တိယစုတော်ငါဒေါသမဖြစ်ပြရစေနဲ့ဘာလဲဟိကောဓနဲ့ဒေါသရဲ့ကွာခြားပုံလေးကောဓကစိတ်ထဲမှာမြက်တာ အဲ့ဒါကိုမထိန်ချုပ်နိုင်တော့ဘူးမဖျောက်ဖြစ်နိုင်တော့ဘူးဆိုတော့နှုတ်ပေါ်ရောက်လာမယ်လက်ပေါ်ရောက်လာမယ်ဆိုရင်ဘာခေါ်လဲဒေါသနော်အဲ့ဒါဒေါသရဲ့သဘောကိုဒုဒ္ဒတာဘရုဒ္ဒဝါစာဒေါသထွက်ရင်းနဲ့စကလုံးကြီးကျန်းလာတယ်တဲ့စကလုံးကြီးကျန်းတန်းလာတယ် harsh language သူပြောမယ်ပရမသောအနန္တရာ အဲ့ဒီဒေါသနဲ့တခါတော့သိပ်စွဲနေပြီဒေါသဇွဲကြီးစွဲပြီဆိုလို့ရှိရင်သူ့ကိုဖြေဖို့ခက်ဟောတာသဘရုသာဝါစာပရမသောအနန္တရာတတောပါဏိနောက်ကြတော့လက်ပါရောက်လာမယ်တဲ့ရိုက်တဲ့ပုံမှာထိုးမယ်တတောတန်တော်တဲ့ဒုတိကိုင်းကိုင်းလာမယ်သတ္တသပရမဂတိလက်နဲ့ဒီပါရီကိုင်းစွမ်းပြီးတော့သာဟိဆိုတဲ့အနေသားမျိုးရောက်သွားမယ် အဲဒါကြောင့်ဘဝဆက်ဆက်ဘာမဖြစ်ပြရစေနဲ့ဒေါသမဖြစ်ပြရစေနဲ့သူတို့ဘာနှိမ့်ဆက်ညင်းစေတတ်သောဒီဒေါသသဒ္ဒနဘဝဆက်ဆက်မဖြစ်ပြရစေနဲ့ဣမိနာပုံညကမေနာဤကောင်းမှုကြောင့်ဘဝဘဝကြီးငယ်သောတဲ့မှာမိချံကသဏ္ဍာန်ဝဲဒေါသသောတဘာတို့ကိုကိုဆင်းရဲစိတ်ဆင်းရဲပြီးဟောနှိမ့်ဆက်ညင်းစေတတ်တဲ့ဒေါသတရားပြီးမဘဝေ ဘေဘဝမမဘေဒုမဒီဒေါသမဖြစ်ပြရစေနဲ့တော့လို့တတိယဝရံသုံးခုမြောက်သောဇူတောင်းကိုရာစီကောင်းစွာမသွေတောင်းဆိုတော်မူလိုက်ပါပဲတည်းဒီကာနရှင်ရဲ့ဘယ်နှစုတောင်းပြီးပလဲလောဘမဖြစ်ပြရစေနဲ့ကောဓမဖြစ်ပြရစေနဲ့ ဘဝဆက်ဆက်လောဘကိုကြောက်ကံပြီးတော့ဘာမှမလိုခြင်းမရစေနဲ့ကောဓဆိုပြီးတော့ရှင်ဉာဏ်မြတ်မထွက်မရစေနဲ့ဒေါသနဲ့လည်းသူတော်ဘာကိုနှိမ့်ဆက်ညှိစေခြင်းဘယ်ဘဝမှာမှမလုပ်ပါရစေနဲ့ကောဓမဖြစ်ဖို့ဒေါသမဖြစ်ဖို့လောဘမဖြစ်ဖို့နော်ဒီစုတော်မျိုးကိုမင်းတို့တွေငါရတဲ့နဲ့မတောင်းဘူးသိဘူးထင်တာပါပဲမင်းတို့ကတော့ဖြစ်ဖို့ကြီးတောင်းတာ ဟိုးအောင်ဆုံးတမ်းမှာသတင်းသုံးတဲ့ကြောက်စင်းတို့ကိုရောကြီးရဲ့ခေါင်းထဲမှာနော်ရက်ကော်ဒါရှိမယ်ဆိုလို့ရှိရင်အဲ့ဒါပြန်ဖွင့်ကြည့်ရင်စူတောင်းတွေကတိပေါင်းများစွာရှိမယ်နော်
ทุกเนี่ยตะยุติตองเนี่ยสู่ตองหว่าเนาะกระดีเนี่ยจีพี่แล้วบาดีตองถ้าผิดจินน่ะยาจินน่ะนี่ตรุตองน่ะหอดีบากองไล่บงก็တော့บาเลยบางเอาโลจินมุลောบะไม่ผิดไปได้ซิบะดุมามันนี่เสร็จจินมุดอดาไม่ผิดไปได้ซิบะดุโกมามะม้งโลบุเตกอดาอเมะไม่ทั่วไปได้ซิเนี่ยกองไล่ได้สู่ตองไม่ผิดโพตอง อาชีญะติเตก้องเนี่ยอะตาผู่ไปแม้เนาะอะเถอะเถอะก็อะตาไม่ไปแม้เถอะก็ผู่ติเตก้องเนี่ยนอกจากบาสู่ตรงชี้ติเนี่ยเปล่าบ่อย่าแม้ไม่อยากบาละอี้สู่ตรงบาละไม่บาละตัวก็ไหนนี่ล่ะจีญโญลุတော့หุบบ่ไม่อยากอะเมนတော့กูတော့เตยาจีญโญลุลาราผิดปုံยาบาเลยตะยาลุတော့หุบบ่บ่พอกูเนาะพี่รู้บาละพยาธิน่ะบาด๊อกบาจาบาละ เอ้าอย่างนี้ก็เลยโยธาตาโหลทิ้งพี่တော့ไก่ตาဆိုလဲจုတ်တောင်းအောင်မယ်ဆိုပြီးတော့နံပါတ်4ဆူတောင်းဒီမှာတောင်းเนาะနံပါတ်4ဆူတောင်းကလည်းပဲမင်းတို့မကြိုက်တဲ့ဆူတောင်းပါပဲကွာမင်းတို့မကြိုက်ဆုံးဆူတောင်းကဒါပဲဘဝဘဝေဘဝကြီးငယ်တော်တဲ့မှာအီမီနာပုံညကမေနာဤကမှုကြောင့်အင်္ဂါဒီဘဝဘဝေဘဝကြီးငယ်တော်တဲ့မှာ วินิหอเตตนาเนอสีกัดพี่တော့ตะหยอดသောသူကိုฉิชင်းဆိုတဲ့ตนาสีกัดพี่တော့ฉิยะခြင်းဆိုတာမျိုးကမာဘဝိဘေဘဝမာမဘေတို့မှာမဖြစ်ပါရစေနဲ့လို့စတုဒ္ဓံဝရံ၄ခုမြောက်သောသူ့ကိုလည်းပဲရာစီကောင်းစွာမသိတောင်းဆိုတော်မူလိုက်ပါပေသတည်း မင်းတို့ဗမာပြည်ပုံစံလေးတွေမိသွားမှာဆိုလို့ဒီတစ်ခေါက်တရားပွဲကတော့ဗမာပြည်ကြီးလက်စတိုင်မျိုးလေးငါဟောကြည့်တာเนาะအွှေရှက်တွေပါတယ်သိမပါဘူးဒီနေ့တော့ဗမာတော့ပါဠိလေးရွတ်လိုက်အသေးပဲပြန်လိုက်ဒီလိုသာဓုလေးပေးလိုက်ဗမာပြည်ကန်ထရီဆိုင်မှာတော့ဒီလိုပဲဟောတာအဲ့ဒါဒီနေ့လည်းပဲအော်စင်ကာပူကကောင်းတယ်တော့ကန်ထရီဆိုင်ပြန်ပို့ဦးမှာပဲဆိုပြီးဟိုကပုံစံမျိုးလေးကလောက်ကြည့်
ဓမ္မခန္ဓာ7400နဲ့ကတခုတခုကြွလို့ဓမ္မစီရီတစုတစုရောက်လာရင်ဘုရားတစုတစုကြွတာနဲ့အတူတူပဲအဲ့ဒါပြောနေလည်းပဲမမေ့စီခြင်းဘူးပေါ့ကွာတော့ဗမာပြည်ရဲ့အပြစ်မဲ့ခက်ကြကြရောက်နေတဲ့တို့ဗမာနိုင်ငံသူနိုင်ငံသားတွေအဲ့ဒါဟာဒီရင်ချင်းမှုဘာသာရေးအမွေမြစ်ကိုထိမ့်သိမ်းဆောင်းဆောင်းတဲ့နေရာမှာဖြစ်တယ်တို့သံဃာတော်ရှင်မြတ်တွေဟာဒါအဓိကဒါတာဝန်ရှိအဲ့ဒါဒီကနေ့ဒီစကားရတွေကိုပြောဆွနေတာဟာအဲ့ဒီရွေချယ်တစ်ခုအဓိကထားပြီးတော့တို့ဒီမှာလာပြီးတော့ပြောပြတာဖြစ်နော်ကိုတတရားဆိုတာကပါလေလဲပါဠိစလုံးလေးမှာလိုက်ပါသိနေဟပြောပါလေနမတေကာကောဓာနှစ်ကဒေါသအစစကြတာလောဘနဲ့စနော်လောဘကောဓာဒေါသစလုံးလေးလေးလို့ခုနမလေးကြတော့သိနေဟဆိုတာကသူ့ရဲ့ဘာသာပြန်ရင်နော်အစီးလို့ဘာသာပြန်တယ်ကော်ဖို့ပါနော်ဂလူးပေါ့ဆက်ကူနှစ်ရွက်ကိုကော်ကောင်းကောင်းနဲ့ကတ်ကတ်ပြီးကော်ချောက်တဲ့အချိန်မှာဆက်ကူကိုခွာကြည့်မချောက်သေးတော့လည်းပဲဟလာစူပါဂလူးဆိုတာမျိုးနဲ့ကတ်ပြီးတော့ခွာကြည့်ဆက်ကူနှစ်ရွက်စလုံးကုန်ဆုတ်ပြဲသွားဘာဖြစ်လို့လဲကတ်လုံးလို့ဘာဖြစ်လို့ပြည့်စည်ကုန်လားကတ်လုံးလို့ဒါဆိုတရားပြီးသွားမင်းတို့သိကတ်မနေချာအစည်းနဲ့စူပါဂလူးနဲ့ကတ်ထားစင်ကာပူဝကတ်တာပြောတာမဟုတ်ပါဘူးနော်ဘာကိုပဲကတ်ကကတ်ချင်တာကတ်နောက်တစ်ခုနဲ့တရားအတက်ဖြစ်ပြီးတော့သိကတ်နေလို့ရှိရင်အဲ့ဒါဒုက္ခဖြစ်တော့မယ်နှစ်ယောက်နေတဲ့လူတွေအဲ့ယောက်မှအချင်းချင်းမျက်နှာချင်းဆိုင်ပြန်မေးကြည့်တို့နှစ်ယောက်ကြားဘာနဲ့ကတ်ထားတယ်နှစ်ယောက်ရှိတဲ့လူတွေနှစ်ယောက်မရှိသေးလို့တာစုနေတဲ့လူတွေလည်းပဲမေးကြည့်ပေါ့မေးကြည့်ပေါ့ဟလာဟာတို့ကတ်နေပြီခွာလို့ရသေးရဲ့လားတို့နှစ်ယောက်ခွဲခွာရရင်ဘာဖြစ်မလဲနော်ဓမ္မစကြာသုံးမှာစလုံးနှလုံးရှိတယ်
Abhiyehi Vambayoga, what is it? Dukha, no? Biyehi Vibayoga, what is it? Dukha, dukha, namyoha. Separation from beloved one is a suffering. Chedalurine, kweya yin, what is it? Dukha. Mone lune, dwene yin, dukha, no? Mone lune, mafilu dwene. Mone logo dwene. This is some kind of attachment to the hatred person, no? And then a pala. America lo phet la, no? Mone lu go di mame nai aw phet ni da ma phet le da attachment no tan yo sin be de. ชิดตัวก็ไม่ไหนนากูมาตันย้อนสินอ้อมไม่มันทาบาเนี่ยม้องตัวก็ไม่ไหนนาแล้วตันย้อนสินมาเบ้เอ้อล่ะจังเบ้บวชมามาเป็นตุกูมามะม้องไม่อยากสินเนี่ยเบ้บวชมามาเป็นตุกูมาเลยไม่ชิดไม่อยากสินเนี่ยบะตู้ก็ไม่ใจกูสุดาน่ะตีดิสุดาวหอนี่หลูนี่บะตู้ก็ไม่ใจไหน บ่ดูมาไม่ชิดไม่อยากสิเนี่ยไม่ใจกูไปจ้ะเลยอ๋อแล้วชิชิรีเนี่ยหลูนี่โอ้ชิบ่จุษาดิจ้ะเดี๋ยวแล้วชิปี้กูบ่ตัดตาลุษาตะชูแล้วคักขวามานี่จ้ะแล้วจิตต่อชิทานั่นน่ะชินยินดีก็เอ้อล่ะตูอ่ะตบปอกปี้ดิชิเตหลูเนี่ยคว้ยอย่างแล้วทุกข์สักกูเนี่ยก่อนเนี่ยก็คว้าจิอกุสุเปี้ตัวอ่ะเอ้อแล้วอสีกัดล้นลงบ่ผิดเลยเอ้อทุกข์ยောက် แต่ย้อนแต่ย้อนอสีมกะมยาสีเนี่ยตุสุดองนี้ก็ด่าเว้ยเนาะเตมีนาปุญญกามเมนาอีกัมมุจจะบวชบวชบวชจึงแก่ตัวตะมะเมจังกะตะนังวาตินิโหตนานิอสีกันปิรอลูระกาโกฉิยะเรสุระดิตบาวะเตยามิโอฉิจินสุระမျိုးดิมาบะเวเบบวชมามาเปดอมามาเปบยาสีเนี่ยตัวมอเบดอมาบะสุโกมา มัจฉิมยาสีเนรอเอตวรังเอริโลมัจฉิมยาสีเนตระสุละမျိုးก็เวหังาติยาสามิก้องสุบาระธรรมรันโตสุโกโตเตตะจามิญีติติสะตริยาติปินัญญิปิทวาระโลเปนะคูเหมี่ยวแลสะดุฐธรรมรันเลกูเหมี่ยวต้อสุรังโกยาสิก้องสอมะเตต้องสุรอมุกะบาเปตะดี อดีตกาศีลญาณสอดบวชตันตระขยี้มาโกฉิเตตัตตวะบ้องก็ไม่ยินไหนไม่ต้วยไหนชิบูเลยสู่ดาเตชะเนาะบะยินไหนไม่ต้วยไหนชิบูเลยตัตตวะนี่อกုံลงก็โกอกုံลงบาลุษาปิ๊กแค่เลยคว้าดาปิ๊กแค่บีสู่ดาเตชะเลยกูแลไปจิตนี่จ้ะอดีตนาโลกมะกုံตะญะเลยไปหนองบวชตันตระเชื้อมา อันนี้ชิ้นเดียวชิ้นเดียวชิ้นตัวนี้ค่อยกว่าอยากจริงเลยเว้ยชิ้นนี้มาเว้ยค่อยกว่าอยากได้ค่อยกว่าอยากได้บาปิดทุกข์จริงๆยอกจักมาดังนั้นเจ้าค่อยกว่าได้ทุกข์ไม่ยอมผู้อย่างด้วยกะบะทุกข์มาไม่ชิ้นเป็นนี่แหละเย้ค่อยอยากได้ทุกข์ไม่ชิ้นผู้แต่ดังนั้นเบาะมามาเป็นทุกข์ก็ไม่ชิ้นไม่อยากสิเน่บะทุกข์ต้องเลย ตัวดาวน์นั่นแหละฮอดีหลูนี่มาดาวน์น่ะตีจ๋าเลยเดี๋ยวไปพี่โหพระยาอยู่ตั้วพี่รอสุดดาวน์มั้ยชวยเปียงๆดองหมอกพระยาสุดตรุดดาวน์น่ะแม่เนี่ยมองเทศาท่านป้องอย่าบาสิตาสุดดาวน์มั้ยสุดตรุดนี่หลุดจ๋าเนาะอ๋อพระยาตรุดจ๋าได้นี่หน้าตรุดนี้ชาเจ้าสิรู้หมอลุตาเนาะน้องก็ทับเปียงไม่เอานี่หน้านี้ดีกว่า ที่บาเรเลยลောบะมาผิดไปยาสิเนี่ยบ่มาไม่รู้จริงบ่นี่ก็ดามาผิดไปยาสิเนี่ยบ่ต้องว่าไม่มองจริงบ่ต้องบาเลยดอดามาผิดไปยาสิเนี่ยบ่ต้องว่าเอาชิ่ไม่ผิดจริงมันนี่เสร็จจริงเลยบ่ต้องว่าไม่ชิ่ไปยาสิเนี่ยชิ่ก็คว่ยอะไรดุขะไม่คันซ้าจริงเนาะสุบันบาเดอาจารย์เมียพะยาบารู้อีดีแท้ป่ะยิติยิติเลต้องมาป่ะ เอ้อน่ะจะเสียจะเลยจะเปลี่ยนหมดก้าวนี่ตู้ซี้ๆตู้อ่ะเสียไม่ชอบกูมาตลอดหลุ่นนี่หรอ
အဲ့တော့သိမချတော့တရားကရှာရှိတယ်အာသိကောင်းတဲ့စူတောင်ကြီးညိုခြင်းလို့ပါနောက်တဲ့စူတောင်းတွေရှိတဲ့ပြောစမအောင်ကျုပ်စုပေးမယ်ဘာညာတို့ဖြစ်လာပြီးတော့ပေးလည်းမပေးတောင်းလို့တောင်းခိုင်းဘူးလေးခုတောက်ပါတယ်နော်အဲ့ဒီလေးခုသောစူတောင်းလေးကိုမင်းတို့ကြိုက်ကြိုက်မကြိုက်ကြိုက်ဟုတ်လားကြိုက်ကြိုက်မကြိုက်ကြိုက်အဲ့ဒါလက်ပြီးတော့စူခြင်းတာဣသောပြုယမြတ်ပေါညာကြောင့် ဘဝထိုးထိုးနောက်အဟောဝဲအလိုကြီးလောဘသိနေဟအချက်မချက်လျင်မုံအလုံးစုံသောကိလေသာအညစ်ဤအပြစ်တော်ဘေဘဝမာမ မဖြေရပါလို့မဖြေရပါဘူးဣသောပြုယမြတ်ပေါညာယောဘဝထိုးထိုးနောက်အဟောဝဲအလိုကြီးလောဘကောဒအမျက်အဖြစ်တော်သာသိနေဟအချက်မချက်လျင်မုံအလုံးစုံသော กิเลสอัญญ์ติยะปิตโตเวบวะมามะมะเพียะบาลุเอสุตองเลกุยะละเนาะโอชิยะติกานะขอติชิยะติอะตาเมมิมะเตกะผู่เดสุตองนี่อลองกองจีญญ์ล้นล้อนอกตาปาสุริตองมะเลสุตองชีเตยะ ရောဇမန်တဲ့အကျဉ်းတော့ကြီးညိုခြင်းလို့ပါဆုရဲလဲပေးမလို့လာခဲ့ပါတယ်ပြောသားမှာဆိုတော့ကဏ္ဍယသိကလည်းယောသနာလာပြီးဆုတောင်းနေမင်းနေတဲ့ထင်ပြီးတော့အေးဒါဆိုရင်ငါဆုတောင်းရှိသေးတယ်ပြောမယ်ဆိုငါကူမြောက်ဆုတောင်းဒီမှာပြောအရိဉ္ဇေမေဝိဟာရတော်နိသံဧကဝိဟာရီနောအာဘဒမအုပ္ပိစေယောအန္တရာယကရဘုသာ အရိဉ္ဇေတော်ကြီးရဲ့မနိစ္စမြေတံဧကဝိဟာရီနောတယောက်တည်းနေလေးရှိတယ်မေင္င္အာအန္တရာယကရဘုသာပြင်းထန်ကုန်သောအန္တရာယကရတယောက်လို့ကိုအနောက်ရှေဖြစ်တတ်ကုန်သောပြုတတ်ကုန်သောအာဘာဒအနာယောဂါရီမှာဥပ္ပိစေယုံဘေဘဝမှာမှာဘေတော်မှဒီယောဂါရီမဖြစ်ပြရစေနဲ့လို့ဧတာဝရံတိစုကိုရာစာမိတောင်းဆိုပါれ တာဝရံတုံစုကိုတုံသင်သည်တိသတရိယာပြီးပြိနိုင်ရင်ပြီးသွားပါတော့လို့ပင်စမံဝရံဟုတ်လားငါကူမြောက်သောဆုလတ်ကိုရာစီကောင်းစွာမသွေတောင်းဆိုတော်မူလိုက်ပါပေတည်းဟေ့တကြားတဲ့ငါတို့ယသိဆိုတာတော်ရင်မှတရားကျင့်တာတယောက်သေးရဲ့ယသိကြီးတော်ထဲမှာဘယ်နှယောက် မေတော်ရိသာသွားရင်ဘယ်နှယောက်လဲလို့မမေးပါဘူးတရားမင်းကနော်နှစ်ကလေး၅သန်းနဲ့၄ယောက်အဲ့ဒါတယောက်တည်းတရားကျင့်နေတဲ့ငါတို့လိုယသိကွာအနာယောဂါများဖြစ်လိုက်ပြီဆိုလို့ရှိရင်တရားကျင့်တဲ့အလောက်ဟာကြီးကြအနောက်ချက်ဖြစ်တယ်ကွာတယောက်တည်းတရားအထုတ်တဲ့ဒိုးလို့ယသိတော်ထဲမှာနေတဲ့ကိစ္စအနာယောဂါဖြစ်ရင် ကောင်းကင်လို့ဆိုနှိပ်ပေးမယ်လူလည်းမရှိဘူးသမေစာမကောင်းဘူးဆိုပြီးတော့ဟလာချက်ကျွေးမယ်လူလည်းမရှိဘူးအပူလေးတောက်ချင်ပါတယ်လို့ဖြော်ပေးမယ်လူလည်းမရှိဘူးအအေးလေးတောက်ချင်ပါတယ်လို့ရှာပေးမယ်လူလည်းမရှိဘူးတယောက်တည်းနေတဲ့တို့ရသေးတော့ရှိရှိသမျှရရသမျှနဲ့ရောင်ရဲလို့နေနေရတာအဲ့ဒါကြောင့်မကြမ်းမှာမှာတော့မဖြစ်ချင်ဘူးတဲ့အနာရောဂါဖြစ်ရင်တရားကျင့်တာပါဖြစ်လေပစ္စည်းနော် တရားအလုတ်ကိုအနောက်ရှက်ပြီးတဲ့90 6ပါအနာရောဂါငါ့တဏ္ဍာဘေဘဝမှာမှာဘယ်တော့မှမဖြစ်မရစေနဲ့ကြမ်းကြမ်းမာမာနဲ့တရားကျင့်နေရပါလို့ဤဒီစုငါတောင်းပါတယ်အတော်လျောက်ပတ်လျောကန်နဲ့ဆူတော့အဲ့ဒါကြားရင်တရားပြန်မို့ကောင်းပြီတရားစည်းစိမ်ကိုရသေးတောင်းတာဘာမှမပါဘူးသူစည်းစိမ်ကြီးကြီးကြိုက်ကြိုက်ဘာဆူတောင်းရှိလဲမရှိပါဘူး
เออเจ๊ะมามาเนี่ยเตียะอะลุโดเรมาจิตจาอะทุจิมาเดตะจายีดาบาเวกว่างาคู่เปี่ยวสู่ดองฮาเตก้องเปียเอริสู่ดองนี้เนี่ยอล้นจีญูเสียก้องมาเดปิ๊ดอเปลาสู่ดอมะเปลาตูดองลุตองแค้นลุตาดองอ่ะดาไม่เปลากูเมนโนเอ้อดาตองเลี้ยงจองสู่ล่ะไล่สู่อีดอปิยะญะปองญะจองอาวะโดโด นอกอโหเวดโกดีดีโตยะมีกาอนาเกงกวาชะมาซวาภิญตองยะไตคาบาทะนะก้องซวาอาทุ่งนัยยะบาโลอีอีโตปิยะ ญัตตัญญะยังภวทุโธนอกอโหเวตะโกดีดีโตยะมีกาอนาเกงกวาจัมมาซวาภิญตองยะไตคะบาทะนะก้องซวาอาทุ่งนัยยะบาโลอี เอนะโดตะเนตะจามิจัญญะมาวะเตียะโลอัฏฐุเนโมยะงาสุตองมาเรเอริสุเวตองมาเรตะจามิเป็นนะยังไปตั้วบาอาเตก้องเปียจีญญ์ล้นโลบานอกถะบาสุตองสิเป้เลยเปียวตั้วมาอ๋อไกตาโซเลนอกสุตองนี้ตะคู่สิเป้เลยเปียวเมโซกายนะရှင်เป้กะนัมเบอร์ 6สุดองบ่เนาะนามชอกก็เทวานามิตนัตตโกสุยะตะตะกะตะจามินนะมโนวะตริรันวะมังกติตะกะกัตตะสิกะดาสิอุปะหิญีตะเอตันตะกะวะรันวะเรมังกติงาดีหูทออาจารย์จองวางาปิ่มมิเดอะตั่วจอง ပရိသန္တသူတော်ဘာလို့ရေကာယောဝါကိုမှာပဲဖြစ်ဖြစ်မနောဝါစိတ်မှာပဲဖြစ်ဖြစ်ကရာစီပဲသောအခါမြတ်မအုပ္ပဟိညိတဆင်းရဲပင်ပန်းမဖြစ်ကြပါစေနဲ့နားလေလားငါဒီဟူသောကြောင့်ကြောင့်ငါပြုတ်မိတဲ့အတွက်ကြောင့်သူတော်ဘာလို့ကိုရောစိတ်ရောဆင်းရဲဒုက္ခမဖြစ်ကြပါစေနဲ့ဘလို့ကောင်းတယ်လို့နော်ဖြစ်ချင်တာဘာမှမပါဘူး ဘာလေးလဲမပြည့်မရစေနေကြီးတောင်းသွားတယ်ဟောဒီမင်းတို့တွေရဲ့စူတောင်းနဲ့ပုခ္ခသီကလေးကွာနေတာအဲ့ဒါအင်းတော်ပြည့်စင်နေမပြည့်စင်နေမပြည့်စင်ပြီးတော့ဘာမှမပြည့်အဲ့တော့မပြည့်တဲ့သူမပြည့်မရစေနေပဲတောင်းတော့လောဘမပြည့်မရစေနေတော့ဒေါသလည်းမပြည့်မရစေနေတော့ဘုသူ့မှလည်းဒေါသမပြည့်ချင်တော့ဘုသူ့မှလည်းအမြဲမတို့မရစေနေဘုသူ့မှလည်းမမုန်းမရစေနေဘုသူ့မှလည်း มาเช็ดไปได้มาแจกกูสรุปตีบาได้ษาเรอ่ะตันฉันประจินโลโดแท้เปล่าเนาะพี่แล้วจ้างๆมามาเนี่ยบาได้เลยเตียอาถุเนี่ยบาลุยพี่แล้วกูลาดาก็บาได้งาตีอยู่ตัวเจ้าๆตัวบาทุกข์ไม่อยากปาสิเนี่ยเอ้อไกด์เดนซ์ ออฟ ดิ เมน ไกด์กว่าเนาะหลุนอาอารมณ์โลลั้นหญ่นแจกอตาแม้ได้ยะติไปตัวล่ะหลุนได้หลุนได้ดีขันอยู่แจกเสีย กะลาโยเตโยอังกฤษโยญี่ปุ่นโยพม่าโยกายโยญาโยบุตติโยฮินดูโยนอคริสเตียนโยนอนบุตติโยอจูโยบาโยบาลูမျိုးဖြစ်ဖြစ်ဒီခံယူချက်မျိုးရှိဖို့မကောင်းဘူးလားငါကြောင့်သူတစ်ပါးတို့ဆင်းရဲဒုက္ခမဖြစ်ပါစေနဲ့ဒါရလီဂျင်မဟုတ်ဘူးကိုယ်ပဲဖို့မဟုတ်ဘူးနေ့စဉ်ခံယူထားရပဲခံယူချက်เนาะအဲ့ဒါကွန်မွန်ပလက်ဖောင်းခေါ် United Nations Majority. We have to search for the common platform to work on together to solve the problems of human life. ဒုသားတွေရဲ့ဘဝပြဿနာအလုံးကိုဖြေရှင်းဖို့ရန်အတွက်လက်တွဲပြီးတော့လမ်းလျှောက်ဖို့ရန်အတွက်တူညီသောလမ်းကြောင်းတစ်ခုတော့ရှာဖို့လိုတယ်။တူညီသောလမ်းကြောင်းကဘုပြောတာလေးဟာဘလော့ကောင်းတယ်လို့ငါကြောင့်သူတစ်ပါးတို့ ကိုယ်စင်ရဲ့စိတ်စင်ရဲ့မဖြစ်ပါစေနဲ့တော့
လူစိတ်ဟာဒီတိုင်းရှိရအသာမဲသောရသေးကဟေ့ပြောတာလည်းသကလုံးလေးတွေကမဖြူစင်ဘူးလားအဲဒီလိုဖြစ်စေကြပါလေတဲ့ဒီဇာရဲ့အနှစ်ချုပ်ကဒါပဲနော်လောဘရှိနေရင်လောဘနဲ့တွေးမယ်ပြောမယ်ကြမယ်ဆိုရင်သူတို့ဘဒုက္ခဖြစ်ခြင်းဖြစ်သွားနိုင်တယ်ဒေါသရှိရင်ကောဒရှိရင်ဟိတ်သက်မောဟနာရှိရင်အံကစိတ်ဆိုးတာရှိနေရင်သူတို့ဘဘာဖြစ်နိုင်လဲ ကိုကြောင့်ဒုက္ခဖြစ်နိုင်တယ်အဲဒါကြောင့်ဘဝကိုဘဝတစ်ခုခုကိုရောက်လာတဲ့ဒီလူသားတွေဟာလူလောကကြီးကိုဒုက္ခပေးမဲ့လူသားမျိုးမဖြစ်ကောင်းဘူးမဖြစ်သင့်ဘူးလူလောကကြီးရဲ့ Jesus ပြုတဲ့ benefactor of mankind ပေါ့လေဒါမျိုးပဲဖြစ်ဖို့ကောင်းတယ်လို့ဒီဇတ်တော်ရဲ့အနှိမ့်ချုပ်ကဒီတစ်လုံးပါပဲနော် မင်္ဂတေငါဒီဥသောကြောင့်ညာပရတ္တပရိသသူရဘာတို့ရဲ့ကာယောဝကိုမှာပဲပြည့်ပြည့်မနောဝစိတ်မှာပဲပြည့်ပြည့်ကရာစီပဲသောအခါမြတ်မာဥပဟင်းကြီးဒါဆင်းရဲ့ပင်ပန်းပေတော်မှာသူတို့မပြစ်ကြပါစေနဲ့လို့ဣတဝရအဲ့ဒီစုကငါတိယသမီတောင်းဆိုပါလေတံဝရဒုစုကိုတောင်းတဲ့နတ်တော်သနင်းတကြမင်းကြီးဒီဒေသတရားသည်ပေးနိုင်ရင်ပေးသွားပါတော့လို့ပဲနှခုမြောက် ဆတ်ထံဝရံချုပ်ကူမြောက်သောဆုတောင်းကိုရာစီကောင်းစွာမသွေတောင်းဆိုတော်မူလိုက်ပါပြီတည်း။အဲအလုံးတောင်အောင်ဤသို့ပြုရမြတ်ပုံညအကြောင်းဘဝထို့သူနောက်အဟောဝဲငါကိုကြောင်းသာ သူတို့မှာလျင်နှပြကိုစိတ်တစိမ့်စိမ့်မြဆင်းရဲဒုက္ခမဖြစ်ကြပါစေနှင့်ဤသို့ပြုရမြတ်ပုံညယောင်ဘဝထို့သူနောက်အဟောဝဲငါကိုကြောင့်သာ သူတို့မှာလျင်နှပြကိုစိတ်တစိမ့်စိမ့်မြဆင်းရဲဒုက္ခမဖြစ်ကြပါစေနှင့်ဤသို့ပြုရမြတ်ပုံညကြောင့်ဘဝထို့သူနောက်အဟောဝဲနောက်ကိုကြောင့်သာ သူတို့ပါလျင်နှပြကိုစိတ်တစိမ့်စိမ့်မြဆင်းရဲဒုက္ခမဖြစ်ကြပါစေနှင့်အဲဒီစုတော်ငါတော့အကောင်းဆုံးပဲ common ပါလေအားလုံးအတွက်အလွန်လိုအပ်တဲ့လေလျောညီတွေရှိတဲ့စုတော်မှာ ဘုသူ့မှာမချစ်ပြရစေနဲ့ဆိုတာကတော့မကြိုက်တဲ့လူတော်များမယ်ဆိုတာကိုယုံပါတယ်တေခါလောဘမဖြစ်ပြရစေနဲ့နှိကကောဓအမျက်မတော့ပြရစေနဲ့နှိကဒေါသနဲ့သူတော်ဘာကိုမနှိမ့်ဆဲပြရစေနဲ့သုံးကဘာလဲလဲဘေဘဝမှာမှဘုသူ့ကိုမှတန်တန်နဲ့မချစ်ပြရစေနဲ့နော်မေတ္တာနဲ့တော့ချစ်နိုင်ကုန်ရှိတယ်လေးကဘာလဲလဲအဲလေးကမချစ်ပြရစေနဲ့ငါက အိုးအနာကင်းကွာကျမ်းမှာစွာဖြင့်ဒီဓမ္မကိုကျင့်နေရပါလို့ဤ၆ကြတော့မှငါကြောင့်သူတော်ဘာတို့ဒုက္ခမရောက်ကြပါစေနဲ့ဒါတောင်းအဲ့ဒါဆိုတရားပြန်ရောပြီးပြီတရားစင်စင်အောင်ကာနာရှင်သေးကလောက်ပါမလားမလောက်ပါဘူးစိတ်ကလည်းကြပြန်ရောမပြန်ဘူးဒီလေကြရှာရှိတယ်ဟာရှင်သေးသေးကောင်းပြန်အဲ့ဒီနောက်ဆုံးစုတော်ကကောင်းဆုံးပဲဒါနဲ့ကောင်းတာများရှိသေးလားပြောပါဦး အာတော်ရှာရှိတဲ့တရားသူလာတဲ့ငါလည်းပဲတရားအလုပ်တော်တော်နောက်ဆက်ဖြစ်တယ်။ကဲဒါတော့နောက်ဆုံးစူတော်မဲ့တရားကြီးပြောမယ်။မင်းပြောဆိုလို့ငါပြောရတယ်။အဲ့ဒီစူတော်ကတော့မင်းနဲ့တည်းရိုက်ဆိုင်နေ။တရားမျိုးလုံးပြုတ်သွား။မင်းနဲ့တည်းရိုက်ဆိုင်နေ။မင်းလို့ဆိုင်တယ်လေ။အာနာတွေကွာတဲ့ပြောရမှာ။အာမနာနဲ့စူတော်စုပြောတာပြော။ဒီလို ကဲကောင်းပြီကောင်းပြီတရားမတောင်းတော့ဣမိနာပုညကမိနာဒီလောက်တော့ကျင့်ရတဲ့ဒီကောင်းမှုတွေကြောင့်ဘဝဘဝေးဘဝကြီးငယ်သောတယ်မှာ
อิตตปัตตะยาดีกะเนกะสะปิรอภวาภเวภวะจิงเกตะเตมาตัปปะกามะตะมิฏฐินังอะลุโสกัมมะกุณฑีเนปิสงฤณีตอบาริปิสงตะจามิอะปิสงตรงเมเนาะอะลุโสตะกัมมะกุณฑีเนปิสงฤณีตอตันตาทีตันเนโลตะโพสิตอตินโตโลตะโพสิตอ เทวาวนังนัตโตเยยุคสิงโกตะจาเรมะหุกามกองนี่วนๆเลนๆเนี่ยเมนโลนัตမျိုးนี่นัตမျိုးนี่อกลงตะจาเตี่ยวแท้มะหุดาตาทีตาเตนโลตะบอชีเดเทวาวนังนัตโตเยยุคสิงโกมาปะติเปปวะมามาเปดอมะมะเมยะสีเนรอตาเล အဲ့ဒါလည်းပဲဒုတလိဒီဖရင့်ဖရောင်ယူပဲမင်းတို့လည်းလုံးဝချမ်းသာတာဒါမင်းတို့ကတော့ပင့်ရမင်းငပြိုးသီးအုံးသီးနဲ့ဘိုးတော်တရားကြွပါတရားမဲမလာရင်လည်းကိုယ်စလဲလေးလွတ်ပြီးတော့30ခွန်မင်းတွေကတယောက်ယောက်လာခဲ့ပါဟုတ်လားအဲတိုင်ကတယောက်ပါဟုတ်ဟုတ်လားအဲလောကမှာနော်ဒီလိုအမွေတန်လေးပါးလေးနဲ့အဲ့ဒါငပြိုးသီးတွေအုံးသီးတွေနဲ့သတိမန်းနေချမ်းနေနဲ့ကြွပါလာလည်းမလာအောင်အဲ့ဒါခု
ဒီရင်းကစားဘယ်တော့မှမမြင်မရသေးတဲ့ငါဒီစုပဲတောင်းတယ်အဲ့ဒါနောက်ဆုံးစုတောင်းပဲဆိုတော့တရားမျက်လုံးပြူတာဟာဒါတော့ငါတရားရည်ထီသွားတယ်တရားတရားရည်ထီသွားပြီနော်ကိုလည်းရှင်းနိုင်ခွဲပြီဆိုတော့မင်းတို့လည်းအဲ့ဒီစုမျိုးတောင်းကျင်မုံရဟာခွန်တယ်ကစားဟောတယ်ရှင်းနိုင်ခွဲပြီဟာဒီဘုန်းကြီးများများရေကောင်းမယ် ကျိုးအဲ့ဒီစုပြောတောင်းကျင်တာဟိုကရှေ့တယ်ဆိုပြီးတော့ဟုတ်လားအဲ့တော့တရားကိုနှင်းနဲ့စုတောင်းလိုက်တာတရားအဲ့တော့ဟာဒါတော့ငါနှင်းတာငါနှင်းနဲ့စုတော့မယ်တရားမဖြစ်ကျင်တာသေးကြပြီတရားမြင်တော့မမြင်ဘူးဆိုသူတရားမဖြစ်ကျင်တာသေးကြတယ်အဲ့ဒါတောင်ရှာကရှေ့လိုက်သေးနောက်ဆုံးမေကွန်လေးတစ်ခုမေးသွားဦးမယ် Last question ကဘာလဲလို့ဆိုတော့ဘယ်နဲ့ကြောင့်တရားမမြင်ရတာလဲဒါလေးတော့ပြောပါအောင်မြန်တော့ပြန်ပါပါဆိုတော့ပါလေကြာဒီလိုလာတော့ပါရှင်သေးကကိုင်းတရားမင်းကမိဖုရားတွေညောင်များစွာနဲ့စည်းစိမ်တွေဝိုင်းဝန်းလဲပြီးတော့ငါးစီကိုခဏခဏကုလို့လာနေလို့ရှိရငါကတရားလို့ကိုယ့်ဟာကိုကျင့်တဲ့တရားလာပြန်ပြီတရားသူစာတာပါလာအာတော်ရာသူဓမ္မတော်ရာသူစိတ်တ တော့ကြာဟာသူရိယဝိသသာတို့ပါလာမယ်။ဟာတော့ကြာကြတော့ဟာနောက်ကနေနဂရီငါးသန်းပါလာမယ်။ငါစိတ်တွေဖောက်ပြန်ပြီးတော့တရားဖြစ်ခြင်းစိတ်ပေါက်သွားရင်ဘယ်လိုလုပ်မလဲ။ဟာဟိုကိစ္စဆိုရင်ဘိုက်ပင်ခေါ်ရပါ။တရားဖြစ်စိတ်ပေါက်သွားရင်ဘယ်လိုလုပ်မလဲဆိုတော့ပါ။ဟိုကိစ္စဘိုက်ပင်ခေါ်ရပါ။ဟုတ်ပြီ။အဲ့ဒီတဲကတရားမလာတဲ့ကုဋေမလာဘူး။ဘာဘိုးတော်တွေကပြင့်မလာတာသိချာ။ဟ
င်ထုတ်တာနော်အဲ့ဒါမြေမဲကြီးဘုမဟောသွားတယ်အမဲစဘလောက်ဖြူစင်တဲ့သကလုံးနေလဲဆိုတာနော်အသားမဲပေမဲ့အသက်ဖြူတဲ့ဇက်ပေါ့ကွာဒီနေ့စင်ကာပူမှာငါပြောပါတယ်အားလုံးကာဏရှင်အသေးဆုံးနှလုံးမူပြီးတော့အသားဖြူဖြူမဲမဲဘာအရေးကြီးတယ်လဲဆိုတော့အကျင့်ဖြူစင်မှုအရေးကြီးပါတယ်၁လောဘမဖြစ်ဖို့နှစ်ကောဓမဖြစ်ဖို့သုံးဒေါသမဖြစ်ဖို့လေးကသိနေဟဆိုတဲ့အစည်းကပ်ပြီးတော့မချစ်ဖို့ငါးကတော့ကျမ်းမာစွာတရားကျင့်ဖို့နဲ့၆ကတော့ငါကြောင့်သူတစ်ပါးတို့ဒုက္ခမဖြစ်ပါစေနဲ့ခொနည်းထည့်ကျင်သေးလားအဲ့ဒါကကဏ္ဍအတွက်ဒါ special ဆုတောင်းနော်အဲ့ဒါတော့သွားမတောင်းနဲ့နော်ငါမှဆုတောင်းတော့မလာသေးကြတယ်မလာပါနဲ့ဆိုရင်တော့ပြီးအောင်အဲ့ဒီတော့မှတရားကအေးကိုင်းဒါဆိုစိတ်ချပြီးရှေသိကျုပ်ပြန်တော့မယ်ဆိုပြီးတော့ဘာပဲဖော်ရပါဆိုသွားတာမလာတော့အဲ့ဒါမြတ်စွာဘုရားကပြန်ပြောတယ်ဟေးငါကြီးအာနန္ဒာဒီမြေမဲကြီးပေါ်မှာဒီလိုတွေဖြစ်ဘူးတယ်ကွာငါရှင်ရသိယသိမဲဘဝနဲ့ကျင့်ခဲ့တော့ကတရားကငါကိုမဲညစ်တယ်လို့လာပြောတယ်ငါကဖြူစင်တဲ့နှလုံးသားရဲ့အကြောင်းအရာကိုကောင်းစွာဖော်ပြရတယ်ကာဏဇဟာဒီနေရာဖြစ်သွားတာပဲလို့မြတ်စွာဘုရားကအဆုံးသတ်တယ်။
ตะชินอนันตะก็มีเด้ยัสสาพะยาไอ้นี่ตรงก็กันนะยะติติกูบะดุเลยฮะไอ้นี่ตรงก็ตะเมกันนะยะติกากูงาพะยาบ่กว่าถ้าสุตุสีเต็งสิ่งไม่ชะลุลาพี่แล้วตองวินช้องวินมีเด้ตะจาบะดุเลยเอ้อล่ะก็ง้านหีแม้แม้ เอราบะเวซาป้องหน่อยนี้ก็เสียวเปลี่ยนผิดบวชตาตระสรัตติได้เลยไอ้เจ้าน่ะสู้จ๋าฮอล่ะไกลอารมณ์ฎัตโตป้องพี่ไปสรุปคือสู้ท้องเนี่ยนี้ก้องชุบไปบ่กว่าอีโซปิยะญัตปัญญะจองอวะโทโทนังอโหเวอโลจีโลภะโลจีโลภะกอฑะอเมย อภิเษกโดสะทีนิหะอัจฉิมัจฉะละเยมังอะลองสงโตกิเลสอัญญ์อีอภิเษกโดเบวะมามะเบวะมะภิยะบาโลอิโตปิยะญัปปัญญะยังภวะโทโท นอกอโหเวนอกอโหเวตะโกดีดีโตยะมีกาตะนาเก็งกวาจัมมาซวาภิตะนาโตยะไตขาตะนากองซวาอาทุ่งนัยยะบาโลอีอีโตปิยะมิยะปัญญะจัง ภาวะโทโทภาวะโทโทนอกอโหเวนอกอโหเวงะโกจ้องตาตุโดมาละยินนะเปียโกสิทธิ์ตะไส้ไส้เมียเสยเยดุขะมะผิดจะบาเสเนอิธัมเมปัญญังบริญญาณัตตะ ปิเสยอปิเสยอหอดูปิเสยอบอดิญญัญอิบอดิญญัญอิอะท้องอปันอะท้องอปันผิดบาสีตะดีผิดบาสีตะดีอีกามุอีกามุผู้ต่อพ่อก็ผู้ต่อพ่อก็ต้องใส่ตะบงใส่ตะบงจินลีกองทานั่นลูเปมานั่นลูเปมตัตวะบ้องโตอะ อัญญีอเมยเวงะบากองอีโทโทมยาสวาตัตตวะโทติอีก้องมุอภพก็ชาติจะ၍อเมยะ၍วันตาจะติชันตาจะติผิดบาสีตอ อาสิณกังกุโตอเมยปิเลยอาสิณกังสุราบาละติอกอกุติอาสิณกังสุราอเสมปะปุญณีเดกันไอ้อาสิณกังนี่อกุโตอาสิณกังเล่นสิเดกุโตอาสิณกังเล่นสิเนใดอกุโตหมู่เนี่ยอะเป็นมวยเดหลุตะမျိုးหา ပါရှင်ပြောင်ကြလို့လေနေစဉ်နေရာတကာမှာရှိနေတာဘာပဲသာသာယုံတွေကိုကြည်လိုက်လို့ရှိလို့ရှိတယ်ဒါအာစိန်ကအကုသိုလ်နဲ့သူသက်မွေး
ကုသိုလ်အာစိနကံဆိုလို့ရှိရင်လည်းပဲနေတဲ့ဥပါဖြင့်ပုံမှန်ဝုံးမပြနေတဲ့တန်ခါဆွမ်းလောင်းနေဆိုတာတွေကစပြီးတော့ဟုတ်လားဒါအာစိနကံအဲ့ဒီအချက်မပြပြုနေတဲ့ကံမျိုးကိုအာစိနကံနဲ့အချက်မပြအာစိနကံရှိပင်ရှိတော်လည်းပဲဒီကနေ့ကာလလေးမှာသုံးတစ်ခုအကုသိုလ်ပေါ့လေသူကနှလုံးသွင်းဆိုတော့မသိမဲ့တဲ့နှလုံးသွင်းပါဠိလိုအယောနိသမနေကာရ တေဂာနိမအဲ့ဒီအာစိနကံကိုနှောက်ရက်တဲ့ဒါကြောင့်အကုသိုလ်ဝင်လာခဲ့ရင်အဲ့ဒီပုဂ္ဂိုလ်တွေကအပဲလေးပါတပါးပါးခြားရောက်သွားတာမျိုးဟာရှိတ္တပါဒလာရှိတ္တပါလေရှိပါလေအာစိနကံအကုသိုလ်ကအဲအာစိနကံကုသိုလ်ကလောကီကုသိုလ်ဆိုလို့ရှိရင်အကုသိုလ်တစ်မျိုးမျိုးကသူ့ကိုဝင်ပြီးတော့နှောက်ရက်နိုင်တယ် အာစိနကံကုသိုလ်ကလောကုတ္တရာကုသိုလ်ဖြစ်နေခဲ့လို့ရှိရင်တော့ဘာမှနှောက်ရက်လို့မရဘူး။ဥမာကောသလမင်းကြီးရဲ့မိဖုရားမန္လိကဆိုတာဒီကနေ့နှလုံးသွင်းမှားလို့အဝိဇ္ဇရောက်။အဝိဇ္ဇရောက်ဆိုတဲ့ဥစ္စာအမိတ္တချင်းဖေတ္တချင်းရဟန္တာတချင်းရချင်းကိုသိသိနေရပြုရတဲ့ငါခွဲခြင်းဆိုတဲ့အနန္တိယကံကြီး၅ပါး နာနိဒာမိသာဒိဋ္ဌိအဲ့ဒီအကုသိုလ်6ပါးတပါးပါးကြောင့်သာအဝိဇ္ဇိကိုယောက်ကြသို့တော့အဲ့ဒီအကုသိုလ်မှုကြီးလောက်စိတ်ထဲမှာအလွန်အလေးအနက်နှလုံးမသားမရသေးကံဒီလေးကပ်ဖြစ်လိုက်လို့ရှိအဲ့ဒီအကုသိုလ်ကတသက်လုံးပြုတ်လာတဲ့လောကီကုသိုလ်တွေကိုဝင်တားပြီးတော့အဲ့ဒီအကုသိုလ်အဝိဇ္ဇိသွားတာတွေဟာရှိတယ်မန္လိကာဟာစံပြတယ်ရှိပါတယ် သောသောအဲ့ဒီအကုသိုလ်သည်ဟုတ်လားတသက်လုံးလုံးလာတဲ့အကုသိုလ်မျိုးမဟုတ်တော့ကြဟောအပင်လေးပါးမှာကြာမင်းသောသောကာလတို့ပါလို့သူနေရဖို့ရန်သူ့ကိုမဖြစ်စေနိုင်မန္လိကာကဘုရားကိုသိကြည်ညိုတဲ့ကောသလမင်းကြီးရဲ့အမှားအယွင်းမှန်ပြမန္လိကာကကဲသွားတာကြီးပဲပညာရှိပြီးဘုရားသို့တော့သူကပုထုဇဉ်ပဲရှိတယ်သောတာပါမဖြစ် ဒီရှိတဲ့တရားတရားသံဃာနဲ့နေတဲ့မန္လိကအဝိဇ္ဇိဘာကြောင့်သွားသလဲကုသိုလ်အာစိနကံ၄၀ရှင်းလျက်နဲ့ဒီကနေ့ဝင်လာတဲ့အကုသိုလ်ကဘာလဲလို့ဆိုတော့ကာမေတုမိစ္ဆာစာရအမှုတစ်ခုကိုသူဒီနှလုံးသွင်းမိတယ်ကာမေတုမိစ္ဆာစာရအမှုကသူကသူ့ရဲ့စတိုရီသူ့ရဲ့ဒုပ္ပတိကတော်တော် ဟိုဒီဘုန်းကြီးတို့ပြိဿကိုဒါအကောင်လုံးပြောင်ပြောင်တင်းတင်းဖွင့်ပြောမှာအာနာဘုကောင်မန္လိကမိဖုရားကနန်းတော်ထဲမှာသူချစ်စနုံးမွေးထားတဲ့ခွေးနဲ့မှားတာနော်နန်းတော်ထဲမှာချစ်စနုံးမွေးထားတဲ့သူရဲ့ဘာလဲပက်ဟုတ်လားအဲ့ဒီအကောင်ကြီးနဲ့သူမှားတာရေချိုးကန်းထဲမှာမှားတာကောသလရှင်မင်းကရေချိုးကန်းကအနစ် ကောသလရှင်မင်းကပေါ်ကနေပြီးတော့ကြည့်လိုက်တော့ဟာသူမေဖုရားခွေးနဲ့ဟိုမှာပေါက်ပြန်အဲ့ဒါတွေ့တော့ကောသလကစိတ်ဆိုးပြီးတော့မန္လိကကိုကြိတ်မန္လိကကမင်းကြီးသူ့ကိုအတင်ပဲပါနဲ့သူမှမှားဘူးအဲ့ဒီအခန်းကိုကမကောင်းတာသူကအဲ့ဒီအခန်းလေးကိုဝင်သွားလိုက်တိုင်းဝင်သွားလိုက်ကြတော့ပုဂ္ဂိုလ်ကအပြင်ကကြီးတဲ့လူတွေက ဒီလိုကြီးမြင်တတ်တယ်မင်းကြီးမယုံရင်ဝင်ကြည့်ပါရှင်မင်းကလည်းညာမရှိတဲ့ရှင်မင်းဆိုတော့ဘယ်ကြီးဝင်ကြည့်လားမန္လိကကြီးရှိုးရေရိုးကနေသွားတာမန္လိကကဘွားကြည့်တယ်တခြားလူတွေကြီးမကြည့်ခင်ဘူးသူကြည့်တာဟာရှင်မင်းကြီးစိတ်မကြီးနဲ့မှားနေတယ်သူကဘွားပြောတာဟာအဲ့ဒါဆိုတိတ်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 နေဟဲ့အဲ့တော့ကို့အပြစ်ကိုသူတစ်ပါးကိုဆွဆွဲပြီးတော့ပြန်ဖုံးတာနော် ကောသလရှင်မင်းမှာဘာပြေးမှမရှိဘူးမန္လိကာကသူ့အပြစ်ကိုသူတစ်ပါးဆွဆွဲပြီးတော့ပြန်ဖုံးတာဒီကနေ့ကဘာမှဒါမျိုးတွေအများကြီးပဲကိုယ်နည်းနည်းလေးမှားရင်ဘယ်သူလဲဘယ်သူလဲဒူတူပဲဒူတူပဲဆိုကုန်လျှောက်ဖို့အဲ့ဒါမန္လိကာကတသဲလို့ဒီဥစ္စာတွေးလိုက်တယ်တွေးလိုက်တယ်ငါရှင်မင်းကိုငါဆွဆွဲမိပြီတကယ်မှားတာကတော့ငါအဲ့ဒါပဲအရင်သွားသတိရတယ်ဒီကနေ့သွားသတိရတယ်မန္လိကာအဝိဇ္ဇိငရဲ
ဒါပေမဲ့မာလိကာကုရှိသေးတယ်လားဆိုတော့မရှိဘူးမာလိကာကုတာပရိသာရောက်နေတယ်တောင်းနေနာကိုဆက်ရမှာအဝိဇိဆက်လို့မရဘူးအဲ့ဒါကဘာဆုံးအောင်ခံရတဲ့အဝိဇိငရဲမျိုးမှာမာလိကာဒီကဘာဆုံးအောင်မနေခဲ့ရပါဘူးခဏတည်းကြုတ်နေပြီးတော့ဒါပရိသာကိုပြန်ရောက်သွားတယ်ဆိုတဲ့အထုပ်ပတ်တည်းရှိပါတယ်အဲ့ဒါကြောင့်ဒီမေကွန်ရဲ့အဖြေဟာဒါဆိုရင်လုံလောက်တယ်လို့ထင်ပါတယ်နော် အဲ့ဒီလိုပေါ့လေနောက်ကုတ္တရာကုသိုလ်မျိုးမဟုတ်ခဲ့ရင်နောက်ကီကုသိုလ်မျိုးဆိုလို့ရှိရင်အဲ့ဒီအကုသိုလ်တစ်ခုခုဒီကြားဝင်ပြီးသူကဒစ္စတာဘ်သူကလောက်တတ်ပါတယ်ကြားထဲမှာဒစ္စတာဘ်ဖြစ်သွားလို့ရှိရင်အဲ့ဒီဒစ္စတာဘ်ဖြစ်တဲ့အချိန်လေးတည်သွားရင်ဒီပုဂ္ဂိုလ်သွားရတယ်အဲ့ဒါပါပဲသို့တော်ဟိုမှာကြာတော့မရှိဘူးဂရုကံမဟုတ်တော့ကြောင့်နော်အလုံးလေးတဲ့ heavy မဟုတ်တဲ့အတွက်ကြောင့်ကြာကြာမလျာပဲနဲ့ပြန်လွတ်ပါလေကဲโอเคနက်စ်ကွက်ရှင်ရှင်ပြလူတဝူတယောက်တေအောင်ပညာဖြင့်ပြုလို့ရရမရတရားတော်နဲ့အညီသိလိုပါသည်ဗျာမိတော်မှာသမီးလေးအောက်လမ်းဖြင့်ပြုလို့ရတရားပါသည်ဟုပြောလာကြသဖြင့်တပြီတော်ပို့၍ထိခိုက်ခံစားနေရပါသည်ဗျာသမီးလေးသည်နေ့စဉ်ဖျားရှိခိုးခြင်းပျက်ကြီးဆက်တုံ့မှရှစ်တုပ်ကိုအလိုရသည်ဖြင့် သွားရင်းလာရင်းနဲ့အမြဲယူလို့ရှိပါသည်ဗျာသို့တော်တသောမုန်းလာပြီးနေကဘရင်းကျူမှာဖြင့်ပွဲလွန်ခဲ့ပါသည်တူတယောက်ဤဘယောကဖြင့်တေအောင်ပြုလုပ်နိုင်မှာပြုလုပ်နိုင်မှာကတရားတော်နဲ့အညီညီခဲ့သို့ကာဝေရမည်ကိုတီးခွင့်ရှိပါသည်ပြရပါဗျာလို့တူတယောက်တေအောင်ပညာဖြင့်ပြုလုပ်လို့ရပါလားပညာဖြင့် လုံးလို့ရပါတယ်ပညာဆိုတဲ့စလုံးဟာတကယ်တော့ဒီနေရာမှာကောက်ချစ်တဲ့အသိတမျိုးကိုဒီနေရာမှာပညာလို့သုံးထားတာပါအမှန်တရားကိုသိတဲ့ပညာမျိုးကိုဒီနေရာမှာပညာလို့မဆွဲရပါဘူးပညာလို့ဆိုတိုင်းအမှန်တရားကိုအရှိတရားကိုအမှန်ရှိတယ်သိတဲ့ပညာမျိုးကြီးမတက်ပါနဲ့ဒါကတတ်တော်တွေကိုတတ်ဖို့ နီးစနစ်တွေကိုသင်ကြားပို့ချတဲ့ပညာရေးဆိုတာရှိပါတယ်။အကွက်ရ48ခုနှစ်ကဂျပန်ပြည်ဟီရိုရှိမားနဲ့နာဂါဆာကီမှာချသွားတဲ့ဘုံကြောင့်နော်လူတွေသိမ်းပေါင်းများစွာတပြင်းနဲ့တည်းပြည်အနုမြေဘုံအဲ့ဒီအနုမြေဘုံကလုတ်တဲ့ပုဂ္ဂိုလ်တွေဟာပြည်စီပွဲရတဲ့ပံမောက္ခ၄ယောက်ပါတယ်ပညာရှိတွေပေါ့ဗျာ ပညာရှိတွေပေါ့ပြည်စီပွဲမရတဲ့ပညာရှိအဲ့ဒီထဲမှာ၃ယောက်ပါတယ်လူပေါင်း9ယောက်ပေါင်းပြီးတော့လုပ်ကြတာအနုမြေဘုံရဲ့ history hydrogen ဘုံရဲ့ history ကိုအဲ့ဒါပြန်ပြီးတော့လေ့လာကြည့်ပါပရော်ဖက်ရှာတွေသူတို့လုပ်ကြပညာသည်လူသားတွေကိုသိစေနိုင်သလားဆိုရင်အဲ့ဒီလိုပညာမျိုးတွေဟာသူတို့ဘာတွေကိုသိစေနိုင်တာရှိပါဒါခေတ် အလုံးရှိကြတဲ့ခေတ်တွေကပညာမျိုးတွေကိုပြန်ကြည့်ရင်အိန္ဒိယမှာဣရုဝေဒယဇုဝေဒသာမဝေဒအာထပ္ပဒဝေဒဆိုတာရှိတယ်။ဣရုဝေဒကယေပူဇော်တဲ့နီးယဇုဝေဒကအဲဣရုဝေဒကယေပူဇော်တဲ့အခါမှာအဲအရိနတ်ဒေသကြားပြမာရိရဲ့ဂုံကျေးဇူးကိုဖော်ပြတာ ယဇုဝေဒကပူဇော်တဲ့နီးစနစ်တွေကိုဖော်ပြတာ။တာမဝေဒကပူဇော်တဲ့အခါမှာရွတ်ပတ်တဲ့မန္တမန္တရားတွေကိုဖော်ပြ။အာထပ္ပနဝေဒဆိုတာကဒီနေ့ဗမာပြောပြောရပါတယ်အောက်လမ်းပညာမျိုးစုံကိုအာထပ္ပနဝေဒလို့ဆိုပြီးတော့ဝေဒ၄ပုံရှိပါ။အဲ့တော့သူတော်ကောင်းယသိတွေတကိုးရှိတဲ့သူတော်ကောင်းယသိတွေကအာထပ္ပနဝေဒကလူတွေကိုတတ်တဲ့နှိမ့်ဆက်တဲ့နီးတွေပဲဆိုပြီးတော့ အာဒဗနာဝေဒကိုသူတော်ကောင်းရသေးတယ်ကဖြောက်ဖြက်ပြစ်ခဲ့တယ်။အဲအာဒဗနာဝေဒကျမ်းကြီးဟာဒီကနေ့အိန္ဒိယပြည်မှာပြတ်သွားတယ်။သို့တော့အဲဒီဝေဒကျမ်းကြီးတွေကတစိမ့်တွေသားကိုသင်ထားတဲ့နီးစနစ်တွေဟာမပြောက်သေးတဲ့အတွက်အဲ့ဒါတွေကပြန့်ပွားပြီးတော့လူလောကကြီးမှာဒီကနေ့ရှိနေကြ။ဘာအင်းနဲ့လုံမလားဆင်းနဲ့လုံမလားမော်နဲ့လုံမလားလာတွေဟာလုတ်တဲ့နီးတွေအများကြီးရှိပါ။ ဟိုရိုဇဂိုင်းတောင်မှာအဘယရာမကျောင်းတိုက်က
ရှားတော်စကားဘုန်းကြီးတို့ကြားသေးဘူးလွန်ခဲ့တဲ့၃နှစ်လောက်ကပါပဲဘုန်းကြီးတို့အလွန်ရင်းနှီးတဲ့အကြောင်းတစ်ကြောင်းပါညနေဆောင်နေလေးဝင်ပြီဆိုတာနဲ့တပြိုင်တည်းပဲအကြောင်းကိုဘယ်ကပြစ်မှမသိဘူးဂဲရီတညလုံးပြစ်ကျင်းတဲ့လူကအရရှင်းမြင်တာတစ်စစ်တန်းနဲ့ရှားရင်းနဲ့ရှားဘုန်းကြီးလင်းအားရတဲ့လိုက်ရှားပြစ်တဲ့လူရှားမရဘူးဂဲရီကြီးလားဒါဘုန်းကြီးတို့တကယ်တွေ့တာအဲ့ဒါဘုန
ကျွန်းကျန်နေတဲ့ဝုံးဆိုလဲသွားတယ်အဲ့ဒါကိုဘုန်းကြီးကစိတ်ဆိုးပြီးတော့ဓမ္မနဲ့ခေါ်လိုက်လို့ရှိရင်တော့ယောဇဉ်ကြီးကပြန်ထောင်သွားနော်ဒီလိုဟာတွေအဲ့ဒါဘုန်းကြီးအခရင်ကြီးအိတ်နေခရင်ကြီးအောက်ကနေပြီးတော့တခါတည်းဆွဲပြီးတော့မလိုက်လို့ဟိုလောက်ကောင်းကင်တက်သွားပြီးတော့မှအောင်းဆိုပြန်ချအဲဒီလိုဟာတွေဒါဘုန်းကြီးတို့စကိုင်းမှာဘုန်းကြီးတို့ရဲ့တောင်းမြေလောက်ကကိုယ်တိုင်
ဒီကိုယ်ကမေတ္တာကိုယ်ကပြောသလိုပေါ့လား เมตตาเป็ดတဲ့အချိန်မျိုးမှာအဲ့ဒါညာညာကြီးခံရတော့ဒေါသထွက်တဲ့အချိန်မျိုးမှာညာညာကြီးခံရတတ်ပါတယ်တခြားအိဒါမစ္စရာဆိုတဲ့ကိလေသာတစ်မျိုးမျိုးဝင်ရောက်နှိမ့်ဆက်တဲ့အချိန်မျိုးမှာအဲ့ဒါညာညာကြီးခံရတတ်ပါတယ်အဲ့ဒါလောဘဖြစ်တဲ့အချိန်ဒေါသဖြစ်တဲ့အချိန်မောဟဖြစ်တဲ့အချိန်မျိုးကိုလောဘဒေါသမောဟကိုလူတွေကမပြောတော့ဘဲနဲ့ဘာပြောလဲဆိုတော့ ကံနိုင်တယ်လို့သိချင်းပြောတာအမှန်ကတော့ကိလေသာတောင်းကျမ်းတာအဲ့တော့ကံနိုင်ရင်ကံမြအောင်ဘယ်လိုလုပ်မလဲဆိုတော့ဟုတ်လားဇာတိရတော့ပြောတယ်ခေါင်းမိုးထိုးထားတယ်ဇာတာအဲ့တော့ဒီမိကောင်းကတော့အဖြေကအဲ့လိုကွန်မွန်အနေနဲ့ဖြေရရင်အဲ့ဒီသဘောရှိပါတယ်နော် We forgot everything, huh? Leave on my mind, အဲ့ဒီလောကျန်တဲ့ခါမှာမြတ်စွာဘုရားခံရတာဟာဘာကြောင့်ခံရသလဲအကုသိုလ်ကြောင့်ခံရသလားဒါဘုရားကံနိုင်သလားပေါ့လीဒီလိုမေးမယ်ဆိုလို့ရှိရင်နော်အဲ့ဒါဖြေနှမျိုးဖြေရမှာပါတမျိုးကတော့ကံမနိုင်ဘူးကံဟာအထွတ်ထိပ်မှာရှိတယ်သို့တော့တဖက်လူရဲ့လုံးလပျောကပြင်းထန်လွန်းရင်တဲ့ကံကောင်းသူလဲခံရတတ်တယ်နားလဲလားကံကောင်းစေကမူတဖက်ကလူက နိယောညပါနော်ဒါမိစ္ဆာဝါယာမဆိုတာရှိတယ်ဝရိယကုတုနှစ်မျိုးပြောရမယ်တမ္မာဝါယာမဆိုတာရှိသလိုမိစ္ဆာဝါယာမ right in there ပါဆိုတာရှိသလို wrong in there ပါဆိုတာရှိမိစ္ဆာဝါယာမသိပြင်းထန်လာပြီဆိုလို့ရှိရင်ကံကောင်းသူတို့လည်းခံရတတ်ပါတယ်ဆိုတာလေးရှိတယ်ရှင်မောကလံကုတော်ကြီးပရိနိဗ္ဗာန်ဆန္ဒဘယ်လိုဆန္ဒ တကူသိကြီးတဲ့ကိုရိုကြီးကွာနော်နာနောပဏနာဆိုလဲသူပဲနေနေထားပဲဟောအဲ့ဒီဒါကယသိကိုယ်ွယ်တဲ့နဂန်းဆိုလဲရှင်မောကလမဲနေနေထားပဲနော်အာတကူပြမှာကြီးယူပဲဆိုလဲကောင်းကင်ပြန်ပြီးတော့တကူပြလိုက်လဲရှင်မောကလရှင်မောကလကတကူတွေပြတော့တကူမရှိဘဲနဲ့တကူရှိတဲ့အောင်ဆောင်းနဲ့ဒိဋ္ဌိတွေဘာဖြစ်လဲအချက်ကွဲကုန်အဲ့တော့တိတိတွေကဒီကိုတော်တကူသိသိပြရင် တို့စားကြမရှိဟဟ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 
ลงแก่เนี่ยบวชตะคู่ตรงน่ะตู้ไม้มาเนี่ยสกาโกหน้าท่องพี่တော့อเมยင်းเนี่ยเผยยင်းကိုตู้โกไดย้ายแค่ผู้เลยสุดิอโจเสร็จคลีก็เปลี่ยนปอลาได้เฉยเนี่ยหลูซูริวันเยได้เฉยไอ้นี่มานักขุก็ส่งมิตัวพรีควินซีใกล้กว่าได้บ่กว่าเออแล้วမျိုးนี่ရှိပါတယ်ဆိုလို့ရှိရင်ငါတို့လို့ပုံကိုယ်ဒီမှာဘယ်မှာပြောဝယ်ရရှင်းနေဘောအဲ့ဒါကြောင့်ပေးကြီးဆယ်တော်လဲရွတ်ပါเนาะသုတ်ပေါင်း130လောက်လဲရွတ်ပါเนาะအရောလောက်နေတော့သိစိမချဘူးတဲ့ဟုတ်လားဟာလူလဲဆိုအကျင့်လို့ပါလေเนาะအကျင့်တော့သူတရားအောင်ကျင့်တမ်းမယ်ဆိုလို့ရှိရင်အကြီးကျယ်ခံရစရာအကြောင်းရှိပါဘူးရွတ်ပါ30လေးကိစ္စမှာအာမနာတံပုံမဲ့လင်းလင်းတရင်တည်းပြောရရင်တို့ဒီကနေ့ဘုရားဘာသာတွေဟာ ဘုရားဟောတဲ့ပရိဂိုရွတ်ကြတဲ့ကိစ္စမှာတိဘက်တီတရုတ်တီရဲ့မန္တန်မန္တရာဆန်ဆန်ဖြစ်ဖြစ်လာတယ်ပရိဂိုတာပရိဂါဘုရားဟောတဲ့သုတ်တန်နော်မင်္ဂလာသုတ်ဟောတယ်မလားမေတ္တာသုတ်ဒီလိုမလားသုတ်တွေမလားသုတ်တန်ကသုတ်တန်သဘောဆောင်ပြီးတော့နားလဲအောင်ကြည့်ရမယ်အစားဟိုအောင်အောင်ခံပြီးတော့ရွတ်တဲ့တိဘက်တီဟိုမဟာယာနရဲ့ရွတ်တဲ့မန္တန်မန္တရာမျိုးဆန်လာတော့ ဘုရားဟောပိဋကရဲ့သုတ်တန်ရဲ့တန်ဖိုးဟာကြပါအန္တာစတန်ဒင်းမဖြစ်ကြဘူးနားလည်မှုနည်းသွားသိမယ်နားလည်မယ်ဆိုလို့ရှိရင်ပိုကောင်းတာအဲဒါကြောင့်ရုပ်ပါတရဇေတဲ့နေရာမှာရှိဥစွာအလုံးကိုတိုက်တွန်းလိုပါတယ်သိမြင်နားလည်အောင်ရှိဥစွာကြိုးစားပါဒီသုတ်တန်သိမြင်နားလည်အောင်ကြိုးစားဥမာမေတ္တာသုတ်ဆိုလို့ရှိရင်ယောထာထက်မေတ္တာပို့တာကပိုမကောင်းလား တော်ဟာဒါပဲမဟုတ်လားနော်အဘိဓါတာဝေရဟုနသတ္တဝါအလုံးလို့ချမ်းသာကြပါစေလို့ပူတော်မေတ္တာပူခြင်းထက်ယသနုဘာဝတော်လို့ယုတ်တိရာနဲ့ရှင်ကြည့်ယောဓာထက်မေတ္တာဘာဝနာကဟုတ်ကောင်းပါတယ်အဲဒါကြောင့်ဘုရားဟောသုတ်တန်တွေကိုမန္တန်မန္တရားသဘွယ်အသုံးချခြင်းမှရှောင်ခြင်းဘုရားဟောသုတ်တန်တွေကိုတစ်နားလည်အောင်လေ့လာနှစ်လေ့လာပြီးမလုပ်မလဲကျင့်သုံးတဲ့အစဉ်ကိုရောက်အောင်လုပ်ပါ နားလည်ခြင်းကျင့်သုံးခြင်းနဲ့တွဲပြီးတော့ရွတ်ဖတ်လို့ရှိရင်တကယ်တဘောရှိပါတယ်တကယ် protection from danger ဆိုတဲ့အဓိပ္ပာယ်ကိုတကယ်ဆောင်ပါလိမ့်မယ်လို့အဲဒါပြောချင်ပါတယ် next question သုတိသောရှောက်တာပါဒီဗျာတည်ခြင်းတရားကိုရင်ဆိုင်ရန်လွန်စွာကြောက်ရွံ့မိပါသည်မတုံမလုတ်ရင်ဆိုင်နိုင်ရန်အတွက်ဤတိတရားကိုဆင်ခြင်နှလုံးသွေးရပါမည်လေဗျာတည်ခြင်းတရားကြောက်တာဟုတ်လား ဆောင်လို့လည်းမရဘူးကြောက်လည်းကြောက်နော်အဲ့တော့သိခြင်းကိုကြောက်တဲ့ဆိုတဲ့စိတ်ဓာတ်ဟာဘယ်လာတယ်လဲဒါကိုအဘိဓမ္မာနည်းအရနားလည်းဖို့လုံးမယ်နော်အဲ့တော့ကြောက်ခြင်းဆိုတဲ့စိတ်ဓာတ်ဟာဒေါသကိုအခြေခံတာဒေါသအကြမ်းစားသည်သူတစ်ပါးတို့ရဲ့ကိုယ်စင်ရဲ့စိတ်စင်ရဲ့ကိုနှိမ့်ဆက်ဖြစ်စည်းတယ် ဒေါသအနုဇာကမိမိရဲ့စိတ်ချမ်းသာခြင်းကိုနှိမ့်ဆက်ဖြစ်စေတယ်။ဒေါသဆိုတာကအကြံစာကောဒဆိုတာကအနုဇာ။အဲ့ဒီဒေါသနဲ့ကောဒတို့ကနေပြီးတော့သူက produce ပါလို့တလဲဆိုသောကကိုဖြစ်စေ။ဘာကိုဖြစ်စေလဲ။စွင့်နေ။နော်။စွင့်ရင်ပူဆွေးခြင်းတွေပဲလာလဲဆိုဒေါသကလာ။အဲ့ဒါကြောင့်ကြောက်ချင်းမှကင်းဝေးဖို့ဆိုလို့ရှိရင် တို့တိုက်တွန်းနေတာကတော့ကြောက်ချင်းရဲ့အခြေခံဖြစ်တဲ့ဒေါသကိုကုံအောင်များအားထုတ်ထားနိုင်မယ်ဆိုလို့ရှိရင်ဘယ်တော့မှဘာကိုမှမကြောက်တော့ဘူးလို့အဲ့ဒါကတော့အမြင့်ဆုံးအဖြေဖြစ်ပါအဲဒါလို့မလုံးနိုင်ဘူးဆိုလို့ရှိရင်တော့မလုံးမလဲသိခြင်းတရားကိုရေးရေးကြီးရေးဆိုင်ဖို့ဆိုလို့ရှိရင် အနာကကိုယ်သွားမဲ့ဘဝလမ်းကြောင်းကိုကိုယ့်အကိုသိချလိုက်ချမြင်ရအောင်လုပ်တာကိုယ်သွားမဲ့လမ်းကြောင်းကိုယ့်အကိုသိကြဖို့မြင်နေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒါကြောက်စရာအကြောင်းရှိဘူးအခုတော့ကောင်းမှုနေတာမိစ္ဆာဒိဋ္ဌိမှလုံးဝကင်းတယ်ဆိုလို့ရှိရင်ဝိဇိငရဲမှသိကြဖို့လွတ်တယ်အနန္တရိယကံကြီး၅ပါးမှကင်းတယ်ဆိုလို့ရှိရင်ဘာဖြစ်လဲ ဝိဇိငရဲမှသိကြပါလွတ်တယ်နော်အာဒုစရိုက်7ပါးကျင်းတယ်ဆိုလို့ရှိရင်အပြတ်ရှင်းတယ်ကျင်းတယ်ဆိုလို့ရှိရင်ဘာဖြစ်လဲအပယ်4ပါးမှသိကြပါလွတ်တယ်
အဲ့ဒါဆိုလို့ကြီးနံပါတ်၁ဒီဘုတ်ကိုအပယ်လေးပါးမှသေချာပေါ်လွတ်နေတဲ့အတွက်ကြောင့်ငါသေရင်တော့ဘဝကောင်းရမှာပဲဆိုပြီးတော့ဒီဘုတ်ကိုသေမှာမကြောက်ဖဲဖြစ်နိုင်တယ်။နောက်တစ်ခုကတော့သေမှာကြောက်တယ်ဆိုတဲ့ဥစ္စာကအတက်ချ်မင့်ပေါ့လေစောစောကပြောခဲ့တဲ့တန်ရောစဉ်။အဲဒီကဆယ်မျိုးရှိတယ်။မိမိရဲ့ခန္ဓာကိုယ်ကိုပေါ်မှာဖြစ်နေတဲ့တန်ရောစဉ်။မိမိရဲ့ဇီဝဥစ္စာတွေပေါ်မှာဖြစ်တဲ့တန်ရောစဉ်အဲတန်ရောစဉ်နှစ်မျိုးတန်ရောစဉ်ပြင်းထန်တဲ့ပုဂ္ဂိုလ်မျိုးဟာလေသေတာကိုကြောက်တတ်တယ်တန်ရောစဉ်ပြတ်တဲ့ပုဂ္ဂိုလ်မျိုးတွေဘာဖြစ်လဲသေတာမကြောက်တန်ရောစဉ်လုံးဝပြတ်တဲ့ပုဂ္ဂိုလ်ကဘာလို့လဲဆိုရင်ယဟန္တာဘယ်တော့မှသေခြင်းကိုမကြောက်တန်ရောစဉ်ဒီအပြင်းထန်ဖြစ်လျက်နဲ့သေခြင်းမကြောက်တာကဘာလို့လဲဆိုရင်မိစ္ဆာဒိဋ္ဌိသိပြီးနောက်ဘဝမရှိဘူးကုသိုလ်မရှိဘူးအကုသိုလ်မရှိဘူးကံရမရှိဘူးနတ်ပြည်မရှိဘူးအဲလိုမာမမရှိဘူးလို့ယူဆတာကမိစ္ဆာဒိဋ္ဌိသမားလည်းပဲမိစ္ဆာဒိဋ္ဌိပြင်းထန်လို့ရင်ဒီပုဂ္ဂိုလ်တွေလည်းဘာဖြစ်လဲသေမှာမကြောက်အဲ့ဒါဒါကိုတစ်မျိုးလေးပြောရရင်မိုင်လုံးတဲ့ပုဂ္ဂိုလ်တွေလည်းသေတာမကြောက်ဘူးကွာသူတော်ကောင်းကောင်းလုံးတဲ့သူတော်ကောင်းလည်းဘာဖြစ်လဲသေတာမကြောက်ဘူးပေါ့ကြောက်တဲ့လူကအဲ့ဒီနှစ်ယောက်ကြားကြောက်တယ်သေခြင်းကိုမကြောက်ဖို့ရန်တော့အဲ့ဒီနှစ်ယောက်တယောက်ယောက်ဖြစ်အောင်လှုပ်လိုက်ရောပဲအကောင်းဆုံးသူတော်ကောင်းဖြစ်အောင်လှုပ်ရှင်လို့မလှုပ်ရင်လည်းအမိုက်ဆုံးလူမဖြစ်အောင်လို့ဒါတော့ဂျုတ်ပြောတာပါနော်တကယ်ကဘဝစိတ်ချရတဲ့ကုသိုလ်မျိုးဆိုတာရှိပါလေကွာနော်ဘဝစိတ်ချရတဲ့ကုသိုလ်မျိုးတွေပြုတာရင်သေတာကိုကြောက်ရှာမလိုပါဘူးအဲ့တော့ဤကောင်းကျုပ်ကလေးဘာပြောမလဲဆိုလို့ရှိရင်သေးမှကြောက်တဲ့ပုဂ္ဂိုလ်သည်သုတ်တံကိုနာနာသွားတဲ့ရှေးဟောင်းစကားတစ်ခုရှိတယ်။ပွားသွားတယ်။ပေခြင်းကိုရင်းနှီးလာအောင်နေတိုင်းကြည့်ကြရ။ပေခြင်းတရားနဲ့ကိုယ်နဲ့တရင်တနည်းဖြစ်လာအောင်မလုပ်ရမလဲ။နော် You must contemplate the death to be familiar with you နော်။ဘာဆိုလိုတာလဲမရဏနှုတ်တိပြောတာ။ဟာလေသေခြင်းကိုမပြတ်တလဆဆင်ခြင်သုံးသပ်နေတဲ့ပုဂ္ဂိုလ်သည်တပြေးတပြေးပါဖြင့်လဲသေတာကိုရင်ဆိုင်ရဲသွားတယ်သေခြင်းကိုကြောက်လန့်ခြင်းကင်းသွားတယ်အတူတူအကောင်းဆုံးအဖြေကတော့ဒါပဲဖြစ်ပါတယ်သေမှာကြောက်တဲ့ပုဂ္ဂိုလ်သည်သေခြင်းကိုမပြတ်နှလုံးသွင်းနေပါဖြေခြင်းကြောက်စိတ်ကိုသူ overcome ဖြစ်သွားမယ်